စိတ်တဲ့ခဏတစ်ခုအတွင်းမှာဖြစ်နေတဲ့ဒီစိတ်စရတိတ်ကလေးတွေဒီဖြစ်ပြီးတဲ့နဲ့ချက်ချင်းပြတ်သွားပြတ်သွားပြီးမှနောက်စိတ်တဲ့ခဏတစ်ခုအတွင်းမှာရှိတဲ့စိတ်စရတိတ်တွေတစ်ခါပြန်ဖြစ်ရဗျိုင်လိုဖြစ်နေစွမ်းဖြစ်နိုင်တဲ့စွမ်းအားမရှိဘူးဒါကြောင့်နန္တရားထီကအကောင်းထဲတရအနေနဲ့ယောဂီတွေရှာဖွေလို့မတွေ့ခြင်းဖြစ်တယ်ယုတ်တရားကြတော့ဒီပုံစံမျိုးမဟုတ်စိတ်တဲ့ခဏတစ်ခုကိုကြည်တယ်ကြည့်ပါဥပမာဥစ္စာနဲ့ပရိသန္တိအခါဆိုတော့ကရလရေကြီးခမ်းမှာပရိသန္တိစိတ်စပြီးဖြစ်ပရိသန္တိစိတ်နဲ့ဗျိုင်တူရုပ်တွေမဖြစ်ဘူးလားဖြစ်တယ်ဥစ္စာတို့အတိတ်ရှုတဲ့ယောဂီများနားလည်ပါတယ်နော်လူသားတွေအတွက်ကွက်ပြောင်းမယ်ဆိုလို့ရှိရင်ပရိသန္တိအခါမှာယုတ်ကလအမျိုးအစားဘယ်လောက်ဖြစ်မလဲကာယဓာတကကလဘာဝဓာတကကလအရိယဓာတကကလဆိုပြီးယုတ်ကလအမျိုးအစားဘယ်လောက်ဖြစ်မလဲ၃မျိုးယုတ်အမျိုးအစား30ပေါ့နော်တစ်မျိုးမှာပထဝီအာဘောဒီဇောဝါယောဝဏကန္တရတဩဇာဇီဝိတာကာယပတ္တရစသည်ဖြင့်ကာယတဏ္ဍကလမှာ10မျိုးဘာဝတဏ္ဍကလကျတော့ဘာဝယုတ်ထည့်လိုက်ရင်10မျိုးအရိယတဏ္ဍကလကျတော့အရိယနဲ့10မျိုးအဲ့ဒီလိုရှိနေတဲ့အခါကျတော့ယုတ်အမျိုးအစားဘယ်လောက်ဖြစ်သွားလဲ30စိတ်တက္ကနာဘက်ကကြည့်ရင်ပဋိသန္ဓေစိတ်ကတစ်ခုပဲနန္တရားတွေအနေနဲ့ခြုံပြောရင်စိတ်စိတ်တိဟိပုဂ္ဂိုလ်လည်းဖြစ်မယ်ပီတိလည်းပါမယ်ဆိုလို့ရှိရင်နော်34လုံးလောက်ရှိနော်အဲ့ဒီလိုဗျိုင်လူဖြစ်တဲ့အချိန်ခါမှာယုတ်တရားတွေဒီပရိသန္တိစိတ်ရဲ့ဥပကာလမှာဗျိုင်လူစဖြစ်ဒီကာလရောက်တော့လေဖြစ်ပြန်တယ်ဒီယုတ်တွေကဘင်္ဂါလရောက်တော့လေဖြစ်ပြန်တယ်ဒီတော့ပြည်တယ်ထတာကယုတ်ကလအမျိုးအစား3ခုပြည်တယ်ထတယ်ပရိသန္တိစိတ်လည်းချုပ်ပြီးလည်းပြတ်သွားရောယုတ်ကလအမျိုးအစားဘယ်လောက်လောက်ဖြစ်သွားလဲ9မျိုးလောက်ဖြစ်သွားတယ်ဟုတ်ပလားဒါပြည်တယ်လာတာပြည်တယ်လာတာအဲ့ဒီ9မျိုးတွေပဋိသန္ဓေစိတ်ချုပ်သွားတဲ့အချိန်မှာသူတို့ချုပ်လားမချုပ်သေးဘူးဘာဖြစ်လို့လဲနန္တရားတို့စိတ်တခဏ18ချက်ဖြစ်ပြီးပြတ်သွားမှယုတ်တရားတွေတစ်ခုဖြစ်ဆိုလိုရင်းကယုတ်တရားတွေဒီစိတ်တခဏ18ချက်အသက်ရှိတယ်လို့ဆိုလိုပါတယ်စိတ်တခဏတစ်ခုတစ်ခုမှာဖြစ်မှုဥပကတည်မှုထီရပြတ်မှုဘင်ရဆို3ခုပေါင်းလိုက်ဥပထီပင်ဖြစ်တည်ပြတ်ဆိုပြီးခဏငယ်3ချက်ရှိအဲ့ဒီခဏငယ်3ချက်အနေနဲ့တွက်မယ်ဆိုရင်စိတ်တက္ကနာ18ချက်အသက်ရှင်ရင်ခဏငယ်ဘယ်လောက်လောက်အသက်ရှင်မလဲ50နဲ့1ချက်နော်ခဏငယ်51ချက်သက်တမ်းရှိတယ်ရုပ်တစ်ခုဖြစ်ပြီးပြီးတော့ပရိသန္တိအချိန်ခါမှာပရိသန္တိစိတ်နဲ့ဗျိုင်လူဖြစ်နေတဲ့ရုပ်တွေဒီဘယ်ခါကြမှာဆုံးမလဲပရိသန္တိကနေနောင်ရေတွက်ကြည့်လိုက်မယ်ဆိုလို့ရှိရင်18ချက်မြောက်စိတ်နဲ့မှသွားပြီးချုပ်ကြပရိသန္တိစိတ်ကိုနံပါတ်1စိတ်ကိုထားနော်စိတ်တွေကဖြစ်လိုက်နေတဲ့သွားနေတယ်ဖြစ်ပြ18ခါဖြစ်ပြီးပြတ်မှပရိသန္တိစိတ်နဲ့ဗျိုင်လူဥပတ်တဲ့ရုပ်တွေချုပ်အဲ့ဒါကဘယ်ခါမှဖြစ်တဲ့ရုပ်ကချုပ်ပါလဲပရိသန္တိရဲ့ဥပကာလမှာဗျိုင်လူဖြစ်တဲ့ပရိသန္တိစိတ်နဲ့ဗျိုင်လူဖြစ်တဲ့ရုပ်ကစိတ်တက္ကနာ18ချက်ကိုဘင်္ဂါလနဲ့ပြန်ချုပ်ဒီကာလမှာဖြစ်တဲ့ရုပ်ကြတော့51ချက်မပြည့်သေးဘူးအဲ့ခုနက18ချက်မြောက်ရဲ့စိတ်ရဲ့ဘင်္ဂါလရောက်ဘယ်ကြမှာသူက51ချက်ပြည့်မလဲ18ချက်မြောက်စိတ်နော်ပရိသန္တိကနေရေတွက်လိုက်ရင်18ချက်မြောက်စိတ်နဲ့မှဥပကာလနဲ့သူက51ချက်သွားပြင်အဲဒီကြောင့်မှသူကချုပ်ပရိသန္တိရဲ့ဘင်္ဂါလမှာစဖြစ်တဲ့ရုပ်ကြတော့18ချက်မြောက်စိတ်ရဲ့ဒီကာလနဲ့ကြောင့်မှသွားပြီး51ချက်ပြည့်အဲဒီကြောင့်မှချုပ်တခါဒီပရိသန္တိခဏမှာဥပခမှာလည်းဒီကမ္မဇယုတ်တိကဖြစ်တယ်ဒီကာလမှာလည်းကမ္မဇယုတ်တိဖြစ်တယ်ဘင်္ဂါလမှာလည်းကမ္မဇယုတ်တိဖြစ်အဲ့ဒီလိုပဲပရိသန္တိနောင်မှာဆက်လက်ပြီးဖြစ်လာတဲ့ပထမဘုံရဲ့ဥပကာလမှာလည်းကမ္မဇယုတ်တိကဖြစ်တယ်ဒီကာလမှာလည်းကမ္မဇယုတ်တိဖြစ်တယ်ဘင်္ဂါလမှာလည်းကမ္မဇယုတ်တိဖြစ်တယ်အဲ့ဒီနည်းအားဖြင့်စိတ်တက္ကနာတိုင်းစိတ်တက္ကနာတိုင်းရဲ့ဥပကာလဒီကာလဘင်္ဂါလတိုင်းမှာကမ္မဇယုတ်တိထောက်ချောက်ဖြစ်သွားတဲ့အချိန်ခါမှာနောက်တစ်ခုတစ်ခါတဆင့်တိုးလာတော့ပရိသန္တိနောင်ပထမဘုံစိတ်ကနေစပြီးစိတ္တဇယုတ်တိကိုအဲ့ဒီစိတ်တွေကဘဝတိုင်းနှလုံးအိမ်ဖြစ်နေတဲ့စိတ်တိုင်းဒီစိတ္တဇယုတ်ကိုဖြစ်စီနိုင်တဲ့စွမ်းအားနှလုံးအိမ်ဟရိယဝတ္ထုကိုပြီးတွဲပြီးဖြစ်ပေါ်နေတဲ့စိတ်တိုင်းဒီဘဝတစ်လျှောက်လုံးမှာစိတ္တဇယုတ်တိကိုဖြစ်စီနိုင်တဲ့စွမ်းအားရှိတဲ့အခါကျတော့စိတ်တော်မြည်ဒီကာလရောက်မှအားရှိတဲ့အတွက်စိတ်တဲ့ခဏအဲ့နှလုံးအိမ်ကိုပြီးဖြစ်နေတဲ့စိတ်တဲ့ခဏတိုင်းရဲ့ဒီကာလတိုင်းမှာစိတ္တဇယုတ်တိဖြစ်စိတ်တစ်ခုတစ်ခုဒီစိတ္တဇယုတ်ကလပေါင်းများစွာကိုဖြစ်စီနိုင်တဲ့စွမ်းအားရှိပြီးတော့ပထမဘဝင်ကနေစပြီးစိတ္တဇယုတ်တိကစပြီးဖြစ်လာလိုက်တော့ပထမဘုံရဲ့ဒီကာလမှာဖြစ်တဲ့စိတ္တယုတ်တိဒီပရိသန္တိကနေစပြီးရည်တွက်ခြင်းစိတ္တခဏ18ချက်မြောက်စိတ်ရဲ့ဒီကာလနဲ့မှသွားပြီး51ချက်ခဏငယ်ပြည့်နော်အဲ့ဒီခါကျမှချုပ်အဲ့ဒါလေးမှတ်တယ်နောက်တစ်ခုပ
ရိသန္တိစိတ်နဲ့ဗျိုင်းတူဖြစ်နေတဲ့ရုပ်တည်ထဲမှာယုတ်ကလတ်တွေထဲမှာဒီဇောတမပေါ့ဘူးလားပါပြန်တယ်ခုစိတ်တဲ့ခဏတိုင်းဥပခဏတိုင်းဒီခုနကကာမဇယုတ်တည်ဟာလည်းခုနကဘဝတစ်လျှောက်လုံးမှာစိတ်တဲ့ခဏတိုင်းရဲ့ဥပကလတိကလပင်္ဂလာတိုင်းမှာအမြဲတမ်းဖြစ်နေတယ်ကံအချိန်ဝမကုန်မချင်းရောက်လျှောက်ဖြစ်နေမှာပဲဖြစ်နေတော့အဲ့ဒီဖြစ်နေတဲ့ကံကာမဇယုတ်တည်ထဲမှာလည်းယုတ်ကလတ်တိုင်းမှာဒီဇောတမပေါ့ဘူးလားအဲ့ဒီဒီဇောတတိုင်းကလည်းဖြစ်ပြီးလို့ဒီကာလရောက်ရင်အားရှိလာတဲ့အတွက်နောက်ထပ်ယုတ်ကလအတိတ်ကိုထပ်ပြီးဖြစ်စေတယ်ဒီဒီဇောကြောင့်ဖြစ်တဲ့ယုတ်ကလကိုတော့ယုတ်တွေကိုတော့ဥဒ္ဒဇယုတ်လို့ခေါ်ပါတယ်နော်ဥဒ္ဒဇယုတ်ကလည်းတစ်ဆင့်တိုးလာပြီခုနကစိရိဇယုတ်ထဲမှာပါနေတဲ့စိရိဇယုတ်ကလဒီထဲမှာလည်းဒီဇောတမပါဘူးလားပါပြန်တယ်ဒီစိရိဇကလဒီထဲမှာပါတဲ့ဒီဇောတကလည်းနောက်ထပ်ယုတ်ကလအတိတ်ကိုထပ်ပြီးဖြစ်စေနိုင်တယ်ဖြစ်စေနေတဲ့မှာတော့ခုနကကာမဇကလထဲမှာပါတဲ့ဒီဇောတကတော့3-4စင်းလောက်အထိတော့မဟုတ်4-5စင်းလောက်အထိဖြစ်စေနိုင်တယ်လို့တချို့နေရာမှာဆိုတယ်နော်ဒါကတော့အတိအကျမဟုတ်ပါဘူးခန့်လို့ပြောတာပဲစိရိဇကလဒီထဲမှာပါတဲ့ဒီဇောတကြောင့်ဖြစ်တာကတော့ဒီစိတ်ဒီအကျိုးသမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တို့လိုစိတ်မျိုးဖြစ်မယ်ဆိုရင်တော့4-5စင်းနဲ့မကဘူးအပြင်ဗိဓာတို့တိုင်အောင်လည်းဖြစ်နိုင်တယ်လို့ဒီလိုစွမ်းအားရှိနော်စွမ်းအားရှိတယ်လို့ဆိုတယ်ဒါကြောင့်စိရိဇကလများရင်ဥရိဇကလအရေးတွေလည်းမများဘူးလားများတယ်ကာမဇကလအရေးတွေများရင်ကလတိုင်းမှာပါတဲ့ဒီဇောတတွေကလည်းယုတ်ကလအတိတ်ကိုထပ်ပြီးဖြစ်စေနိုင်တဲ့အတွက်ကာမဇကလအရေးတွေများရင်များသလိုဒီဇောတကြောင့်ဖြစ်တဲ့ဥရိဇယုတ်တွေလည်းမများနိုင်ဘူးလားများလာတယ်နန္တကုအမိစားလိုက်တဲ့အစာအာဟာရကကလေးချက်ကျိုးကနေဒီကိုယ်လုံးကလေးရဲ့ခန္ဓာအိမ်ပြန့်သွားပြီဆိုရင်အဲ့ဒီချိန်ကစပြီးအာဟာရယုတ်တွေလည်းဒီကိုယ်လုံးပြန့်နှံ့တယ်လို့အဆိုရှိပါတယ်နော်ကဲထားတော့ပြီးတော့အာဟာရယုတ်တိုင်းမှာလည်းကလတ်တိုင်းမှာလည်းဒီဇောတမပါဘူးလားပါပြန်တယ်အဲ့ဒီဒီဇောတကြောင့်လည်းယုတ်ကလတ်တွေကအတိတ်တွေထပ်ပြီးဖြစ်တယ်တစ်ချက်နောက်တစ်ခုအဲ့အာဟာရကလတ်တွေထဲမှာဩဇာမပါဘူးလားပါတယ်အဲ့ဒီဩဇာဟာလည်းခဏကကာမဇကလမှာရှိတဲ့ဩဇာတွေနဲ့ပေါင်းစုံခဲ့မယ်ဆိုလို့ရှိရင်လည်းယုတ်ကလအတိတ်တွေကိုထပ်ပြီးဖြစ်စေနိုင်တယ်စိရိဇကလဥရိဇကလတွေမှာရှိနေတဲ့ဩဇာတွေနဲ့ပေါင်းစုံခဲ့ရင်လည်းယုတ်ကလအတိတ်တွေကိုထပ်ပြီးဖြစ်စေနိုင်တဲ့စွမ်းအားရှိအဲဒီလိုဖြစ်သွားတဲ့ယုတ်ကလတွေဒီယုတ်ကလတိုင်းမှာရှိတဲ့ယုတ်တရားတိုင်းဒီစိတ္တခဏဘယ်နှချက်အသက်ရှိလဲ19ချက်ဒီတော့19ချက်တဲ့တော့ကိုယ်အသက်မရှိဘူးဒီတော့စိတ်တခဏပရိသန္တိနောင်စိတ်တခဏ18ချက်လောက်ကမတ်တရက်ပြီးနည်းနည်းလေးကြည့်စမ်းကြည့်ဓမ္မစယုတ်ဒီစိတ်တခဏတိုင်းမှာအများအားဖြစ်နေတယ်လို့ပြောတဲ့အတွက်နော်ဒီတော့ပရိသန္တိနောင်စိတ်တခဏ18ချက်မြောက်မှလည်းဖြစ်နေတဲ့ယုတ်တွေမရှိနိုင်ဘူးလားရှိနိုင်တယ်အဲ့ဒီမှာတတန်းရှိလို့ချုပ်သွားတဲ့ယုတ်တွေလည်းမရှိနိုင်ဘူးလားရှိနိုင်တယ်တတန်းမကုန်သေးလို့ဆက်လက်ပြီးဖြစ်နေတဲ့ယုတ်တွေလည်းမရှိနိုင်ဘူးလားရှိနိုင်တယ်ဟောသူကကြည့်လိုက်မယ်ဆိုလို့ရှိရင်ဗာလေးနဲ့လောကဥပမာတူလဲဆိုတော့ဂိုင်းတွေကိုဥစ္စာကျိုးတစ်ချောင်းကြည့်ပေါ့ဥစ္စာကျိုးရုံးကနေအမှတ်တမဲ့ကြည့်လိုက်ရင်ဥစ္စာကျိုးကိုတစ်ချောင်းအနေနဲ့ပဲမြင်မယ်ပြန်ဖြည့်ကြည့်လိုက်တော့ဘာတွေတွေ့မလဲဥစ္စာကျိုးလေးတွေကြည့်ထားတဲ့ကျိုးလွန်းလို့ခေါ်တဲ့အလွန်းလေးတွေစုပေါင်းထားတာနော်တခါဒီအလွန်းလေးတွေကိုတခါထပ်ပြီးဖြည့်ကြည့်လိုက်မယ်ဆိုလို့ရှိရင်ဘာတွေနဲ့တိဆောက်ထားလဲဥစ္စာအမြင်လေးတွေနဲ့တိဆောက်ထားတယ်တနေရာကနေရက်ကြည့်မယ်ဆိုလို့ရှိရင်ဒီအမြင်လေးတွေဆုံးနေတဲ့နေရာလည်းမရှိနိုင်ဘူးလားရှိနေတယ်အဲ့ဒီနေရာမှာပဲစပြီးဖြစ်တဲ့အမြင်လေးတွေလည်းမရှိနိုင်ဘူးလားအဲ့ဒီနေရာမှာအစလည်းမဟုတ်အဆုံးလည်းမဟုတ်တဲ့အလယ်သဘောမှာတည်ရှိနေတဲ့အမြင်လေးတွေလည်းမရှိနိုင်ဘူးလားရှိနေတယ်အဲ့ဒီပုံစံလိုပဲရုပ်တည်ဒီစိတ်တခဏတစ်ခုအတွင်းမှာဖြစ်တဲ့ရုပ်တည်ကအရေးအတွက်သိများတယ်သက်တမ်းကလည်းရှိတယ်ဆိုတော့လည်းဘယ်လောက်သာရှိတယ်စိတ်တခဏ19ချက်လောက်သက်တမ်းရှိတယ်အဲဒီလိုသက်တမ်းရှိတဲ့အချိန်ခါကျတော့တစ်ချိန်မှာဗျိုင်းတူဖြစ်တဲ့ရုပ်တွေကလည်းအရေးတွေများတယ်သက်တမ်းကလည်းရှိတယ်ဆိုတော့စိတ်တခဏတစ်ခုတဏှာကနေရပ်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီစိတ်တခဏတစ်ခုအတွင်းမှာသက်တမ်းကုန်သွားတဲ့ရုပ်တွေလည်းရှိနိုင်တယ်စဖြစ်နေတဲ့ရုပ်တွေလည်းရှိနိုင်တယ်သက်တမ်းမကုန်သေးလို့ဆက်လက်ပြီးဖြစ်နေတဲ့ရုပ်တွေလည်းရှိနိုင်တယ်ဒါဖြစ်တဲ့ယောဂီပုဂ္ဂိုလ်တွေကအဲ့ဒီလိုဖြစ်မှုပြက်မှုကိုမမြင်ဘူးမမြင်တဲ့အခါကျတော့ခဏကဥစ္စာကြိုးကြီးကိုအမှတ်တမဲ့ကြည့်လိုက်တဲ့အခါကြိုးတစ်ချောင်းနဲ့လို့ထင်တယ်လို့ဒီခန္ဓာအကြီးကိုလည်းတရတ္တုအဆိုင်ခရီးအနေနဲ့ထင်နေခြင်းဖြစ်တယ်ဖြစ်တာကိုမမြင်ခင်ထင်တဲ့အထင်ပဲအဲ့ဒီအထင်ဒီမှားလားဟုတ်လားမှားနေပါတယ်မှားတယ်ဆိုတာဒီသိပ္ပံကလည်းသက်တည်ခံနေပါတယ်ဒါကြောင့်ခန္ဓာဒီယုတ်တည်းရဲ့ဖြစ်မှုကစိတ်တက္ကနာတစ်ခုအတွင်းမှာဖြစ်မှုကများတာလည်းဒီကြောင့်ချုပ်မှုကနှေးတာလည်းဒီကြောင့်အဲ့ဒီအကြောင်းနှစ်ခုကြောင့်တရတ္တုအဆိုင်ခဲနေတဲ့ခန္ဓာအင်းကြီးကိုမြင်နေရခြင်းတွေ့နေရခြင်းဖြစ်တယ်။နန္တရားတွေကြတော့စိတ်တက္ကနာတစ်ခုအတွင်းမှာစိတ်ကတစ်မျိုးသာဖြစ်တစ်မျိုးဖြစ်ပြီးလို့ပြတ်သွားမှနောက်တစ်မျိုးဖြစ်နိုင်တဲ့စွမ်းအားရှိတော့တရတ္တုအဆိုင်ခဲနေနဲ့မြင်နိုင်သလား
မြင်နိုင်ဘူးဒါရုပ်နဲ့နာဖြစ်ပုံဝါဟချက်ပြီးဒါကြောင့်ဦးဇင်းတို့ရုပ်နဲ့နာနှစ်ခုမှာတချို့အများအပြားနည်းနည်းလေးအယူအဆအလေးတွေတစ်မျိုးဖြစ်နေတာကတော့နာငတ်ဖို့အဖြစ်များတယ်လို့တချို့ကဒီလိုရှင်းပြနေကြခုဦးသိန်းရှင်းပြတဲ့ရှင်းလင်းချက်အရာကြည့်မယ်ဆိုရင်ရုပ်နဲ့နာဘယ်သူကဖို့အဖြစ်များလဲရုပ်ကပို့ပြီးအဖြစ်များတယ်နာငတ်ပို့ပြီးတော့ဖြစ်နေတယ်ဘာလို့လဲစိတ်တက္ကနာတစ်ခုအတွင်းမှာနာငတ်ဘယ်နှမျိုးဖြစ်နေလဲတစ်မျိုးပဲစိတ်တက္ကနာတစ်ခုအတွင်းမှာရုပ်တွေကဘယ်လောက်ဖြစ်နေလဲအများကြီးဖြစ်နေဒီတော့ရုပ်နဲ့နာဘယ်သူကအပို့ပြီးအဖြစ်များလဲရုပ်ကအဖြစ်များတယ်ချုပ်ထားတာကြတော့ဖြစ်ပြီးနောက်ချုပ်ထားကြတော့ရုပ်ကအချုပ်နေတယ်နာကအချုပ်ညံတယ်ဒီသဘောပဲကွာတယ်နော်ကဲအဲ့ဒီလိုရုပ်တွေဖြစ်လာတဲ့ဖြစ်နေတဲ့သဘာဝတွေထဲမှာအမတန်နှလင်းများများပေါ်လာတဲ့ရုပ်ကပေါ်တယ်ပျောက်သွားတဲ့ရုပ်ကပျောက်တယ်တက်တမကုန်သေးလို့ဆက်ဖြစ်နေတဲ့ရုပ်တွေကလည်းရှိတယ်အမှုန်လေးတွေနော်အဲ့ဒီအမှုန်လေးတွေမှာသိခံပြီးတော့ညာကစိတ်ကလေးခပ်ပြေးပြေးလေးမယုံမတင်ထားပြီးတော့ဓာတ်ကိုသာစူးစိုက်ပြေးလိုက်မှဆိုရင်ရုပ်ကလတစ်ခုတစ်ခုမှာဓာလေးပါစိုက်လို့ရပြီဓာလေးပါစိုက်လို့ရပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီဥပါဒယုတ်တွေကိုသိစင်းချက်ပြီးတော့ရှုရတော့ရှုတဲ့အချိန်ခါမှာဘယ်လိုရှုမလဲခုနကပြောခဲ့တဲ့အတိုင်းပဲနော်6ဌာနအရင်စဒီတဲပါမျက်စိမှာကြည့်တဲ့အမှုဓာလေးပါမကြည့်တဲ့အမှုဓာလေးပါနားမှာလည်းကြည့်တဲ့အမှုဓာလေးပါမကြည့်တဲ့အမှုဓာလေးပါနှာခေါင်းရှားကိုနှလုံးမှာလည်းကြည့်တဲ့အမှုဓာလေးပါမကြည့်တဲ့အမှုဓာလေးပါ6ဌာနအလှည့်ပြီးရှုကြည့်လိုက်လို့အောင်မြင်ပြီဆိုလို့ရှိရင်သိစင်းတက်ပြီးဘာလုပ်မလဲဝဏခေါ်တဲ့အယောင်လေးတွေလိုက်ကြည့်5ခုဖြစ်သွားပြီတမှုံမှ5မျိုးရသွားပြီပထဝီအာဘောဒေဇောဝါယောဝဏတိရပြီဆိုလို့ရှိရင်သိစင်းတက်ပြီးခန္ဓာရှုကြည့်နဲ့ခန္ဓာရှုတဲ့အပိုင်းမှာယုတ်ကလကလေးတွေတစ်ခုတစ်ခုမှရှိနေတဲ့အနံ့လေးတွေကိုတိတိကျကျဉာဏ်နဲ့ခွဲခြားစိတ်ပြပြီးသိအောင်မြင်အောင်ရှုရရှုလို့မရဖြစ်နေဘာလို့နှာခေါင်းမှာဓာလေးပါးဖန်ဆိုင်နှာခေါင်းမှာအကြည်တက်တွေကျွန်တော်ခမများအားကောင်းကောင်းတွေ့ပြီဆိုရင်အဲ့အကြည်နှာခေါင်းအကြည်နဲ့နှလုံးအိမ်ဟရိယဝတ္ထုအတွင်းမှာဒီချိန်ကယောဂီပုဂ္ဂိုလ်ကနားလည်လာပြီဟရိယဝတ္ထုမှာအယောင်တောက်နေတဲ့အကြည်တစ်ခုရှိတယ်ဆိုတာကတော့ဘယ်နှကနှလုံးအိမ်မှာရှိတဲ့ယုတ်ကလကလေးတွေကိုတက်ခွဲနိုင်ရင်သွားတွေ့တတ်ပါတယ်ဒီတော့ဒီနေရာမှာယောဂီတွေနည်းနည်းလေးတချို့အသိဉာဏ်နဲ့နည်းနည်းရှုပ်ထွေးတာတော့မပြောတတ်ဘူးနှလုံးမှာအကြည်ဘယ်နှခုတွေ့တယ်လို့မေးလိုက်လို့ချင်း3ခုတွေ့တယ်4ခုတွေ့တယ်5ခုတွေ့တယ်တချို့ကပြောကြရင်6ပြောတတ်ကြနော်ဘုရားတို့ရုပ်ပိုင်းမှာအကြည်ကနှလုံးအိမ်မှာရှိနေတဲ့အကြည်ဆိုရင်ရုပ်ဘက်ကကာယအကြည်ဓာတ်တစ်ခုပဲရှိနေတယ်ကာယဓာတ်ကကလရှိတယ်ဘာဖြစ်လို့လဲနှလုံးမှာသွားပြီးတိဘယ်နည်းတိမသိနိုင်ဘူးလားသိနိုင်တယ်သိတဲ့စိတ်ဖြစ်တာကကာယအကြည်ဓာတ်ကိုဖြစ်တယ်ဒီကာယအကြည်ကဘယ်လိုအနေနဲ့ဖြစ်တယ်လို့မေးဒီယုတ်ကလကိုရှုနေတဲ့ယောဂီပုဂ္ဂိုလ်အဖို့အမှုန်လေးတွေအနေနဲ့ဖြစ်တယ်ဒီတော့နှလုံးအိမ်ပေါင်းခြင်းမှာအမှုန်လေးတွေပေါ်လိုက်ပြောက်လိုက်ဖြစ်နေတဲ့အမှုန်လေးတွေမှာတွေ့ပြီဆိုရင်တော့အဲ့ဒီအမှုန်လေးကကြည်လဲကြည်မယ်ဆိုရင်တော့ဒီအကြည်ဒီကာယအကြည်လို့ခေါ်ရဟုတ်မဟုတ်တကယ်လက်တွေ့စမ်းကျင်ရင်တော့ပြီးတော့မှစမ်းသပ်ပြီးထပ်ပြောမယ်နော်မနကမနောအကြည်ဆိုတာလဲနှလုံးအိမ်မှာရှိနေတယ်အဲ့ဒီမနောအကြည်ကတော့ဦးဇင်းတို့မူလဒီကဆရာတော်ရဲ့အယူအဆအရဆိုရင်စိတ်အလုံးကြီးကြီးပါတယ်နော်ဒီတော့သဘာဝအပြင်စိတ်အလုံးကြီးကြီးနေတဲ့အတွက်အဲ့ဒီဘဝင်မနောအကြည်ခေါ်တဲ့အင်းရှင်စိတ်ကလေးကလည်းကြီးတယ်အာဂန္တုနဲ့တူနေတဲ့ဝိသိစိတ်စိတ္တိတွေကလည်းအလုံးကြီးကြတယ်လို့ဒီလိုအဆိုရှိဒါကြောင့်မနောအကြည်လို့ပြောလိုက်လို့ရှိရင်တချို့နေရာမှာတော့ဘဝင်မနောအကြည်ကိုပဲအရာကောက်ရပါတယ်နော်ခုဦးဇင်းပြောလို့တဲ့မနောအကြည်ကတော့အတိစိတ်အလုံးကိုပဲခြုံငုံပြောတယ်လို့ပဲမှတ်ထားပါနော်ဒီတော့အဲ့ဒီမနောအကြည်လေးကနေပြီးတော့ဘယ်လိုနေတယ်လို့မေးရင်တော့သူကအယောင်ဖြတ်ထွက်ခုနကကာယအကြည်ဓာတ်ကတော့ကြည်ုံတက်ပဲသူကနေပြီးတော့တဆင့်တက်ပြီးအယောင်နေတစ်ဖြတ်မထွက်ဘူးသူကအမှုန်လေးပဲခုမနောအကြည်ဆိုတာကအမှုန်ဟုတ်လားမဟုတ်ဘူးဘဝင်မနောအကြည်ဓာတ်ကလေးကနေတစ်ဖြတ်နဲ့အလေးနေထွက်နေတဲ့သဘောလေးကြည်နေတဲ့သဘောလေးတစ်ခုအဲ့ဒီကြည်နေတဲ့သဘောလေးကိုတွေ့ပြီဆိုလို့ရှိရင်သူ့ကိုဘဝင်မနောအကြည်လို့မှတ်ဒီဘဝင်မနောအကြည်နဲ့ခုနကနှာခေါင်းမှာဓာလေးပါးဆက်လိုက်လို့ရရှိလာတဲ့အကြည်မှုန်လေးမှာရှိတဲ့အကြည်လေးကခန္ဓာအကြည်ဆိုကြပါစို့နော်ဆိုကြပါစို့လို့ပြောတာကလည်းနှာခေါင်းမှာလည်းကာယအကြည်နဲ့ခန္ဓာအကြည်နှစ်ခုကရောနေတယ်ပြောတယ်နော်အဲ့ဒီနှာခေါင်းမှာရှိတဲ့အကြည်မှုန်လေးတစ်ခုနဲ့အကြည်တက်ကလေးနဲ့နှလုံးအိမ်မှာရှိနေတဲ့အကြည်တက်ဒီအကြည်တက်နှစ်ခုကိုပူးတွဲသိသိပြီးတော့ခဏကအနံ့လေးတွေပြန်ရှုကြည့်အဲ့အနံ့ရက်တတ်ပါဒီပုံရအဖြစ်နဲ့ဒုက္ခနဲ့အစေကုသပဲမကောင်းတဲ့အနံ့ညွန်ရှာဆက်ဆုပ်ွယ်အနံ့နေတာဒီခန္ဓာအိမ်ထဲမှာရှာဖွေလို့ရရှိတတ်ပါတယ်သို့တော့တချို့မှာတော့အနံ့ပုံစံလေးတွေတော့တချို့ယောဂီတွေမှာအနေချင်းတော့ပြောင်းတတ်ပါတယ်ဘာကြောင့်ဒီလိုပြောင်းရတယ်လို့မေးရင်လည်းအတိတ်ကြောင်းလေးတွေလည်းရှိကောင်းရှိလိမ့်မယ်လို့ယူဆရတယ်တချို့ကြတော့လည်းဘယ်နှကပြီးလိမ့်ပြင်ဆင်ထားတဲ့အကြောင်းလေးတွေကြောင့်လည်းဖြစ်လိမ့်မယ်လို့ယူဆရပါတယ်နော်ကဲရှိစေတော့
ဒီတော့အဲ့ဒီအနတ်ကိုရှုလို့ရပြီဆိုရင်6ဌာနကြီးတဲ့အပုံမှာပထဝီအာဘောတေဇောဝါယောအစဉ်အနတ်ဆိုဘယ်နှခုလဲ6ခုမကြီးတဲ့အပုံမှာလည်း6ခုထည့်ရှုပြီ6ဌာနလုံးရှုလို့အောင်မြင်ပြီဆိုလို့ရှိရင်နောက်တစ်ဆင့်တက်ပြီးခန္ဓာပြီးတော့ပါလေရဟတအပုံလေးတွေမှာမနောဝိညာဉ်စိတ်နဲ့လည်းသိနိုင်ပါတယ်ရှုနေတဲ့ဒီဝိပဿနာစိတ်သို့မဟုတ်ရုပ်တရားတွေကိုသိသိနေတဲ့ရူပပရိက္ခဉာဏ်နဲ့လည်းသိနိုင်တဲ့ဆွမ်းအားရှိပါတယ်မသိဘူးထားရှုလို့ကဒီအရတာမပေါ်ဘူးဆိုလို့ရှိရင်ရှားမဖမ်းပြီးဓလိပါစိုက်လိုက်လို့ရှားမအကြည့်တတ်တွေအားကောင်းလာတဲ့အခါရှားကြီးနဲ့ဝင်မနောကြီးလေးနှစ်ခုပူတော်သိသိပြီးတော့အရတာပြန်ရှုကြည့်အရတာပေါ်လာတတ်ဒီလိုဆိုလို့ရှိရင်ဝိပဿနာရှုတာဟာမနောဓာရိကဇောဝိတိစိတ်အစဉ်နဲ့သာရှုတာဘာဖြစ်လို့ဒီရှားအကြည့်တို့ခုနကအနတ်ရှုတဲ့အခါနှာခေါင်းအကြည့်တို့အရတာရှုတဲ့အခါရှားအကြည့်တို့ကိုပူတော်သိသိနေရတယ်လို့ဒီလိုတော့မေးစရာရှိတယ်အကြောင်းကတော့ဒီလိုပါဦးဇင်းတို့ရုပ်ကိုသိသိသာဖြစ်နေတဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဝိပဿနာဇောတိကအရှိန်အဝါသိပြီးအာမကောင်းသေးဘူးဓမ္မကတ္တမဖြစ်သေးဘူးစွမ်းအားတွေကသိမထက်မြက်သေးဘူးအဲ့လိုမထက်မြက်သေးတဲ့အချိန်ကမှာတတ္တဝါတွေတဏ္ဍာမှာလက်ကျင့်ချက်အားများနေတာကအနတ်ဆိုလို့ရှိရင်နှာခေါင်းမှာရှိတဲ့ခန္ဓာအကြည့်တရဲ့ကိုပြီးဖြစ်သွားတဲ့ခန္ဓာဝိညာဉ်စိတ်နဲ့သိတာကိုတော်တော်ခံများများလက်ကျင့်လို့ရတယ်အရသာဆိုလို့ရှိရင်လည်းလျာအကြည့်တကိုပြီးဖြစ်သွားတဲ့ဇေဝဝိညာဉ်စိတ်နဲ့ဒီအရသာကိုလည်းသိနိုင်တယ်အဲ့ဒီအလေးချင်းကလည်းတော်တော်လေးများထားတယ်များထားတဲ့အတွက်ဦးဇင်းတို့ဒီအနတ်ဒီခန္ဓာဝိညာဉ်ရဲ့အာယုံလည်းဖြစ်တယ်မနောဝိညာဉ်မနောအကြည့်ဝင်မနောအကြည့်ကိုဆွဲပြီးဖြစ်ပေါ်သွားတဲ့အရိယဝတ္ထုကိုပြီးဖြစ်တဲ့ခန္ဓာဒွါရဝိတ္တိစိတ်ရဲ့အာယုံလည်းဖြစ်အရသာကြတော့ဇေဝအကြည့်တကိုပြီးဖြစ်သွားတဲ့ဇေဝဝိညာဉ်စိတ်ရဲ့အာယုံလည်းဖြစ်တဲ့အရိယဝတ္ထုကိုပြီးတွဲပြီးဖြစ်ပေါ်သွားတဲ့ဇေဝဒွါရိကဝိတ္တိစိတ်စရိတိတ်ရဲ့အာယုံနဲ့ဖြစ်ဆိုလိုရင်းကတော့နှလုံးကိုမြည်ဖြစ်တဲ့စိတ်စရိတိတ်နဲ့လည်းအနတ်ကိုလည်းသိနိုင်တယ်အရသာကိုလည်းသိနိုင်တယ်နှာခေါင်းအကြည့်ခန္ဓာအကြည့်တတ်ကိုမြည်ဖြစ်သွားတဲ့ဇေဝဝိညာဉ်စိတ်နဲ့လည်းအနတ်ကိုသိနိုင်တယ်ရှားကြည့်တတ်ကိုမြည်ဖြစ်သွားတဲ့နှာခေါင်းအကြည့်တတ်ကိုမြည်ဖြစ်သွားတဲ့ခန္ဓာဝိညာဉ်စိတ်နဲ့လည်းအနတ်ကိုသိနိုင်တယ်ရှားအကြည့်တတ်ကိုမြည်ဖြစ်သွားတဲ့ဇေဝဝိညာဉ်စိတ်နဲ့လည်းအနတ်ကိုသိနိုင်တယ်ဒါကြောင့်အကြည်တနှစ်ခုကိုပူတွဲသိသိပြီးတော့ဒီလိုအနံ့လေးတွေအရသာလေးတွေကိုရှုနေခြင်းဖြစ်ဒီမှာဝိညာဉ်စိတ်နဲ့လည်းအရသာသိနိုင်နော်အဲ့ဒီလိုသိနိုင်တဲ့အတွက်ကြောင့်အကြည်တနှစ်ခုပူတွဲသိသိပြီးတော့ရှုနေခြင်းဖြစ်ပါတယ်ဒါပေမဲ့လို့တစ်ခါတည်းဘာဖြစ်တယ်လဲဝိပဿနာဉာဏ်တွေကရင့်ကျက်လာပြီဆိုလို့ရှိရင်ဒီဇေဝဝိညာဉ်တို့ခန္ဓာဝိညာဉ်တို့ရဲ့အကူအညီမပါဘဲနဲ့လည်းမနောဝိညာဉ်တက်တဲ့အရိယဝတ္ထုကိုပြီးတော့ပြီးဖြစ်ပေါ်သွားတဲ့မနောဝိညာဉ်တက်တဲ့ဝိပဿနာဇောဝိတိစိတ်အစဉ်နေလည်းဒီအနတ်နဲ့အရသာတွေကိုရှုလို့ရပါတယ်နော်ဒါကနောက်ပိုင်းပြောတာပဲကဲနောက်တစ်ခုဩဇာအစီအစိအနှစ်ကလေးအစီအစိအနှစ်ကလေးဆိုတာကဦးဇင်းတို့သိပ္ပံနည်းနဲ့ပြောရင်တော့ဗီတာမင်ဓာတ်လို့ပြောမယ်လို့အစဉ်ယူဆတယ်နော်ကလပ်အမှုံလေးတစ်ခုရဲ့အတွင်ကြည်တဲ့ကလပ်ပဲဖြစ်ဖြစ်မကြည်တဲ့ကလပ်ရဲ့ဖြစ်ဖြစ်မကြည့်တဲ့ကလပ်ပဲဖြစ်ဖြစ်အဲ့ဒီကလပ်တစ်ခုအတွင်းမှာအစီအစစ်အနှစ်ကလေးရှိတယ်အဲ့ဒီအနှစ်ကလေးကိုမြင်အောင်ကြည့်ရဒီအနှစ်ကလေးကဘယ်လိုသဘာဝရှိတယ်လို့ကြည့်ရင်တော့ဒီအနှစ်ကလေးကနေနောက်ထပ်အမှုန်လေးတွေထပ်ပြီးထွက်လာထပ်ထွက်လာတဲ့အမှုန်လေးဒီဩဇာတော့မဟုတ်ဘူးဒါပေမဲ့ဩဇာကြောင့်ဖြစ်ပေါ်လာတဲ့ယုတ်ကလအစ်ပဲဘယ်ခါမှဒီဩဇာဒီယုတ်ကလအစ်ကိုထပ်ဖြစ်စီနေလဲလို့မရင်တော့ရေပုံရအဖြစ်ပြောမယ်ဆိုလို့ရှိရင်တော့ဦးဇင်းတို့ဟိုအစာအိမ်မှာဖမ်းပြီးဓလိပါစိုက်လိုက်လို့ရှိရင်အစာအိမ်အတွင်းမှာရှိနေတဲ့အစာတစ်ကိုဖမ်းပြီးဓလိပါစိုက်အဲ့အစာတစ်ဒီခန္ဓာအိမ်မပြန့်ခင်အတွင်းမှာသူကဒေဇောဒဥဒ္ဓကြောင့်ဖြစ်တဲ့ယုတ်ဥဒ္ဒဇယုတ်တွေဖြစ်ပါတယ်အဲ့ဒီဥဒ္ဒဇယုတ်ကလေးတွေကဓလိပါစိုက်လိုက်တဲ့အလုံးအမှုံဖြစ်သွားတယ်အမှုံတွေတက်ခွဲလိုက်လို့ရှိရင်မကြည့်ဘူးသဘောတရား၈ခုအဲ့ဒီ၈ခုထဲမှာအဲ့ဒီ၈ခုကိုဥဒ္ဒဇယုတ်လို့ခေါ်တယ်အဲ့ဒီဥဒ္ဒဇယုတ်ထဲမှာပါတဲ့ဩဇာကိုလည်းဥဒ္ဒဇဩဇာခေါ်ပါတယ်ဒီဥရဇဩဇာဒီအဆိုင်အောက်မှာရှိနေတဲ့ကမ္မဇဝမ်းမီလို့ခေါ်ဆိုအပ်တဲ့ဇီဝိတနောကကလတ်တွေမှာပါနေတဲ့တိဇောတရဲ့အကူအညီကိုအပိထောက်ပံ့မှုရရှိခဲ့မယ်ဆိုရင်နောက်ထပ်ယုတ်ကလအတိတ်ကိုထပ်ပြီးဖြစ်စေနိုင်တဲ့စွမ်းအားရှိအဲ့ဒီနောက်ထပ်ဒီဥရဇဩဇာကြောင့်ဖြစ်ပေါ်လာတဲ့ကမ္မဇဝမ်းမီရဲ့အကူအညီနဲ့ဥရဇဩဇာကြောင့်ဖြစ်ပေါ်လာတဲ့ယုတ်ကလတွေကိုဩဇာကြောင့်ဖြစ်လို့အာရဇယုတ်လို့ခေါ်ပါတယ်အဲ့ဒီအာရဇယုတ်တွေကလည်းမကြည့်ဘူးတက်ခွင့်ရှိခုသဘောတရားရှိခုပဲရှိအဲ့ဒီရှိခုထဲမှာလည်းဩဇာပြန်ပါတယ်အဲ့ဒီဩဇာကိုတော့အာဟာရဇကလတ်တွေထဲမှာပါတဲ့ဩဇာဖြစ်လို့အာဟာရဇဩဇာလို့ခေါ်တယ်အဲ့ဒီအာဟာရဇဩဇာရဲ့အပိထောက်ပံ့မှုအကူအညီကိုရမယ်ဆိုရင်ဘုန်းကဇီဝတတ္တကကလတ်တို့ကာယတတ္တကကလတ်တို့စသည်ဖြင့်နှာခေါင်းတို့မျက်စိတို့
နာတို့လျှာတို့မှာရှိနေတဲ့နော်ကလတိုင်းမှာရှိနေတဲ့ဩဇာတိအာဟာရဇဩဇာရဲ့အပိထောက်ပံ့မှုကိုရရင်နောက်ထပ်ယုတ်ကလအတိတ်ကိုထပ်ဖြစ်စေနိုင်တဲ့စွမ်းအားလည်းရှိပါတယ်။အဲ့ဒီစွမ်းအားကြောင့်ခဏကအာဟာရဇဩဇာရဲ့အပိထောက်ပံ့မှုရနေတဲ့ဩဇာတိနောက်ထပ်ယုတ်ကလအမှုန်လေးတွေကိုအတိတ်ကိုထပ်ပြီးဖြစ်စေတယ်။ဒါပေမဲ့အဲ့ဒီအမှုန်တွေဟာဩဇာတော့မဟုတ်ဘူး။ဩဇာကြောင့်ဖြစ်ပေါ်လာတဲ့အမှုန်ပါပဲနော်။အာဟာရဇဩဇာရဲ့အပိထောက်ပံ့မှုကြောင့်ဖြစ်ပေါ်လာတဲ့ဩဇာကြောင့်ဖြစ်တဲ့အမှုန်သာဖြစ်တယ်။အဲ့ဒီအမှုန်လေးတွေတက်ခွင့်လည်းမရှိဘူး။ဘောတရား၈ခုရှိဒီတော့ခုရှုနေတာကတော့အဲ့ဒီအမှုန်ကိုရှုနေတာမဟုတ်သေးဘူးဘာကိုရှုလဲဒီယုတ်ကလအမှုန်လေးတွေကိုထပ်ပြီးဖြစ်စေတဲ့အာရဇဩဇာရဲ့အထောက်ပံ့တဲ့ယုတ်ကလအမှုန်လေးတွေကိုထပ်ပြီးဖြစ်စေတဲ့ယုတ်ကလတစ်ခုတည်းမှာရှိတဲ့အစီအစစ်အနှစ်ဩဇာလေးကိုရှုတယ်နော်ဒီတော့ဒီဩဇာရဲ့သဘာဝလက္ခဏာအနှစ်ကလေးတွေဘယ်လိုရှိတယ်ဆိုတာလေးသဘောပေါက်အောင်လားလှည့်ပြီးပြောနေရတာဖြစ်ဒီတော့ဒီဩဇာအဖြစ်ပေါက်လိုက်ပြီဆိုလို့ရှိရင်ယုတ်ကလတစ်ခုအတွင်းမှာသဘောတရားဘယ်နှခုရှိတော့လဲ၈ခုပထဝီအာဘောဒေဇောဝါယောဝဏကန္တရတ္တဩဇာသဘောတရားရှိခုရသွားပြီရပြီဆိုလို့ရှိရင်မျက်စိနားနာလျာကိုနှလုံး6ဌာနလုံးတက်ပြီးတော့ကြည်တဲ့ကလမှာသဘောတရား10မျိုးမကြည်တဲ့ကလမှာသဘောတရား10မျိုးရှုကြည့်ပါရှုလို့အောင်မြင်ပြီဆိုလို့ရှိရင်နောက်တစ်ဆင့်တက်ကြည့်တဲ့ကလတွေဒီအတိတ်ကကံကြောင့်ဖြစ်တယ်ကြည်တဲ့ကလတွေခဏအိမ်မှာကလအမျိုးအစားဘယ်နှခုရှိလဲလို့မေးရင်5မျိုးရှိသက္ကုတန္တကကလကာယတန္တကကလဘာဝသက္ကုတတ္တကကလသောတာတတ္တကကလခန္ဓာတတ္တကကလဇင်ဝတတ္တကကလကာယတတ္တကကလဆိုပြီးကြည်တဲ့ယုတ်ကလအမျိုးအစားဘယ်နှမျိုးရှိလဲ5မျိုးသက္ကုတတ္တကကလကမျက်စိမှာပဲရှိသောတာတတ္တကကလကလည်းနားမှာပဲရှိတယ်ခန္ဓာတတ္တကကလကျတော့နှာခေါင်းမှာပဲရှိတယ်ဇင်ဝတတ္တကကလကလျှာမှာပဲရှိကာယတတ္တကကလကျတော့မျက်စိမှာလည်းရှိတယ်နားမှာလည်းရှိတယ်နှာခေါင်းမှာလည်းရှိတယ်ရှားမှာလည်းရှိတယ်ကိုယ်မှာလည်းရှိတယ်နှလုံးမှာလည်းရှိတယ်သူကတကိုယ်လုံးအနှံ့ပြရှိတဲ့ကလပ်ဖြစ်ဒါကြောင့်ဦးဇင်းတို့အဲ့ဒီကြည်နေတဲ့ကလပ်တိုင်းဒီအတိတ်ကကံကြောင့်ပဲဖြစ်ဘာကံဆိုတာကတော့အတိတ်ဖြစ်တဲ့အပိုင်းကြောင့်ယောဂီတွေကိုယ်တိုင်နားလည်နော်ဒီတော့အတိတ်ကကံကြောင့်ဖြစ်တယ်လို့ယာယီအဖြစ်လက်ခံတာဘာနဲ့လက်ခံရမလဲဘုရားရှင်အပေါ်ယုံကြည်တဲ့တရားတရားတွေသာလက်ခံတဲ့သိဝေဖန်မနေနဲ့ဝေဖန်နေနေရှေ့အလုပ်လုပ်လို့မအောင်မြင်တော့ဟုတ်တယ်မလားဒီတော့တရားတရားလေးပြဋ္ဌာန်းပြီးတော့ဘုရားဟောအတိုင်းယုံကြည်ချက်တရားတရားလေးနဲ့ဆက်ပြီးအလုပ်လုပ်ပြီးတော့အလုပ်လုပ်နေတဲ့အချိန်ခါမှာဒီအကြည်ဓာတ်ကြည်တဲ့ကလတိုင်းအကြည်ဓာတ်ပါဝင်နေတဲ့ကြည်တဲ့ကလတိုင်းဒီအတိတ်ကကံကြောင့်ဖြစ်တဲ့အတွက်အဲ့ကံကြောင့်ဖြစ်တဲ့ယုတ်ကလတိုင်းမှာဇီဝိတပါတယ်ဇီဝိတကဘယ်လိုသဘောလဲစောင့်ရှောက်ပေးနေတဲ့သဘောအသက်ရှင်နေတဲ့သဘောဒီတော့အသက်ရှင်နေတဲ့သဘောကြီးကဘယ်လိုရှိပါသလဲလို့မေးရင်တော့ယောဂီတွေတော်တော်များကတော့အထက်မှာလှုပ်နဲ့အသက်ဝင်နေတဲ့သဘောလေးတစ်ခုတော့တွေ့တယ်ဘယ်မှာဆက်ရမလဲကြည်တဲ့ကလမှာဆက်ဘာဖြစ်လို့ကြည်တဲ့ကလတိုင်းမှာဇီဝိတကအမြဲရှိတယ်မကြည်တဲ့ကလကျတော့တချို့ရှိခြင်းလည်းရှိတယ်မရှိခြင်းလည်းမရှိဘူးဒီသဘောရှိတတ်တယ်ကြည်တဲ့ကလတိုင်းမှာဒီဇီဝိတကိုသွားတွေ့လို့ဒီခုနကအသက်ဝင်နေတဲ့ပုံစံလေးလည်းမြင်ပြီးကျန်တဲ့ရုပ်တွေကိုလည်းပြန်စောင့်ရှောက်ကျန်တဲ့ရုပ်တွေဆိုလို့ရှိရင်ခုနကကြည်တဲ့ကလတစ်ခုဆိုရင်ကြည်နေတဲ့သဘောတစ်ခုပေါင်းလိုက်ရင်ဇီဝိတနဲ့ပေါင်းလိုက်လို့ရှိရင်အလုံးသဘောတရား10ခုရှိပါတယ်နော်ခုယောဂီရှုပြီးထားတာကပထဝီအာဘောတိဇောဝါယောဝဏကန္တရတ္တဩဇာဆိုပြီးသဘောတရား10ခုကြည်နေတဲ့သဘောလေးတစ်ခုနဲ့ပေါင်းလိုက်ရင်သဘောတရား9ခုရှုပြီးသားဖြစ်မရှုရသေးတာသင်္ချာနည်းနဲ့တွက်လိုက်ရင်အဲဒီဇီဝိတဘာဖြစ်လို့လဲကြည်တဲ့ကလမှာဒီသဘောတရားဇီဝိတအပါဝင်သဘောတရား10ခုကလွှဲရင်ဒီပြင်ပိုးပဲလည်းမရှိဘူးရော့လည်းမရှိဘူးဒါကြောင့်ဦးဇင်းတို့ကြည်တဲ့သဘောလေးအထိအကြည်တတ်အထိသဘောတရား10ခုတွေ့ပြီးတဲ့ယောဂီပုဂ္ဂိုလ်ဒီဉာဏ်ဟာဇီဝိတဖြစ်တယ်လို့အာယုံယူပြီးတော့ဒီကလတ်ထဲမှာတော့ဖမ်းပြီးရှားဖွေကြည့်ဘယ်ကလတ်လဲကြည်တဲ့ကလတ်နော်ကြည်တဲ့ကလတ်ထဲမှာနှမ်းပြီးရှားဖွေကြည့်လိုက်မယ်ဆိုလို့ရှိရင်အသက်ဝင်နေတဲ့သဘောလေးနဲ့ဉာဏ်နဲ့9မျိုးသောယုတ်ဇီဝိတနှုတ်လိုက်ရင်ဉာဏ်နဲ့ကလတ်တစ်ခုအတွင်းမှာ10ခုရှိတော့ဇီဝိတကိုနှုတ်မယ်ဆိုရင်ဘယ်နှခုကြံမလဲ9ခုဉာဏ်9မျိုးသောယုတ်ကိုဉာဏ်ဤစောင့်ရှောက်ပေးနေတဲ့သဘောလေးသွားတွေ့တယ်ဘာဖြစ်လို့စောင့်ရှောက်ပေးရဒီကမ္မဇယုတ်တွေကသူကအတိတ်ကကံကြောင့်ဖြစ်တော့အခုတခါကြီးတွေရှုနေတဲ့ယောဂီပုဂ္ဂိုလ်ကအသက်50ရှိမယ်ထားတော့နော်ဒီကံဒီလွန်ခဲ့တဲ့နှစ်ပေါင်း50ကျော်ဘုရားကဖြစ်ခဲ့ဘာဖြစ်လို့လဲဒီဘဝကံကြောင့်ဒီဖြစ်တတ်ဖို့အတိတ်ကကံကြောင့်ဒီမှာခန္ဓာ၅ပါးစပြီးကြည်တယ်ပြီးဖြစ်လာတယ်ဒီတော့မိခင်မရှိတဲ့ကလေးတအုပ်ကိုဘေးကလူတွေကနေဝင်ပြီးစောင့်ရှောက်ပေးရတယ်လို့ပဲ
ကံဆိုတဲ့မိခင်နဲ့ဝေးကွာနေတဲ့သာသမီဖြစ်တဲ့ဒီယုတ်တွေဟာကံဆိုတဲ့မိခင်နဲ့ဝေးကွာနေတဲ့အတွက်ဇီဝိတာလေးကနေပြီးတော့ဝင်ပြီးစောင့်ရှောက်ပေးနေရတယ်ဘယ်လောက်ထိစောင့်ရှောက်ပေးလဲသူတို့မပြည့်စည်ခင်ဖြစ်ပြီးတဲ့နောက်ဘင်္ဂလလို့ခေါ်တဲ့ပြက်တဲ့အချိန်မရောက်မီအတွင်တည်ရန်ခိုင်မြဲအောင်သူကစောင့်ရှောက်ပေးနေရတယ်သာသမီတွေကမိဘကိုစောင့်ရှောက်တယ်ဘယ်ခါစောင့်ရှောက်မိဘမသေးခင်အတွင်ပေါ့နော်အဲ့ဒီပုံစံလိုပဲဒီယုတ်ကလကလေးတွေမချုပ်မီအတွင်မပြတ်မီအတွင်လေးကိုဒီဇီဝိတာလေးကဝင်ပြီးစောင့်ရှောက်ပေးနေရတယ်ဘာဖြစ်လို့လဲမိခင်နဲ့ဝေးကွာနေလို့ဒီလိုသဘောရှိနော်ဒါကြောင့်ဦးဇင်းတို့အဲ့ဒီကြီးတဲ့ကလမှာဇီဝိတာကိုရှားဖွေတွေ့ရှိပြီးရှင်နေတဲ့သဘောနဲ့စောင့်ရှောက်နေတဲ့သဘောလေးတွေ့ရှိပြီးဆိုရင်အလုံးကြီးတဲ့ကလမှာသဘောတရားဘယ်နှခုဖြစ်သွားလဲ10ခု6ဌာနလုံးထည့်ကြည့်တယ်6ဌာနလုံးကြီးတဲ့ကလတိုင်းမှာသဘောတရား10ခုတက်ခွဲလို့ရပြီဆိုရင်မကြီးတဲ့ကလပြောင်းလိုက်မကြီးတဲ့ကလကြတော့တချို့ကလမှာဇီဝိတာရှိမယ်တချို့ကလမှာဇီဝိတာမရှိဘူးဘာဖြစ်လို့6ဌာနလုံးမှာစိတ်ကြောင့်ဖြစ်တဲ့ယုတ်တွေလည်းရှိနေတယ်ဥဒုကြောင့်ဖြစ်တဲ့ယုတ်တွေရှိနေတယ်အာဟာရကြောင့်ဖြစ်တဲ့ယုတ်တွေရှိနေတယ်သူတို့ကမကြည့်တဲ့အုပ်စုစိတ်ကြောင့်ဖြစ်တဲ့ယုတ်ဆိုရင်အထက်ကလပဲရှိတယ်ဥဒုကြောင့်ဖြစ်တဲ့ယုတ်ကလည်းအထက်ကလ10ခုပဲရှိတယ်အာဟာရကြောင့်ဖြစ်တဲ့ယုတ်ကလည်းအထက်ကလ10ခုပဲရှိတယ်အဲ့ဒီအထက်မှာသူတို့စိတ်ကြောင့်ဖြစ်နေတဲ့အတွက်စိတ်ဆိုတဲ့မိခင်နဲ့သာသမီဖြစ်တဲ့ယုတ်တွေနိကတ်တယ်လားမနိကတ်ဘူးလားနိကတ်နေတယ်ဘေးကဝင်စောင့်ရှောက်နေဖို့လိုသေးလားမလိုဘူးဒါကြောင့်ဇီဝိတမပါဘူးယုတ်ကလတိုင်းမှာပါနေတဲ့ဒီသောတကြောင့်ဖြစ်တယ်ဆိုတော့ရေပုံရနော်ဟိုနောက်ဆုံးကလမှာနောက်ဆုံးအဆင့်ရောက်သွားတဲ့ယုတ်ကလမှာပါတဲ့ဒီသောတကတော့အတိယုတ်ကလကိုမဖြစ်စေနိုင်ဘူးပြီးတော့ဖြစ်စေနိုင်တဲ့ဘက်ကပြောတော့ပြီးတော့ယုတ်ကလထဲမှာပါနေတဲ့ဒီသောတကြောင့်နောက်ထပ်ယုတ်ကလအတိထပ်ပြီးလာတယ်ဆိုရင်ဒီသောဆိုတဲ့မိခင်နဲ့သာသမီဖြစ်တဲ့ဒီသောတကြောင့်ဖြစ်တဲ့ဥဒ္ဒဇယုတ်တွေနဲ့နိကတ်တယ်လားမနိကတ်ဘူးလားနိကတ်နေတယ်တခြားလူဝင်စောင့်ရှောက်ပေးနေဖို့လူသေးလားမလိုဘူးဒါကြောင့်ဇီဝိတမရှိဘူးတခါအာဟာရဇယုတ်တွေကပြောခဲ့ပြီးနော်မိခင်ဖြစ်တဲ့ဩဇာဆိုတဲ့အာရဇဩဇာနဲ့သာသမီဖြစ်တဲ့အာရဇယုတ်နဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်နိကတ်လားမနိကတ်ဘူးလားနိကတ်နေတယ်သူလည်းဘေးကဆောင်းချောက်ဖို့လို့လားမလိုဘူးဒါကြောင့်စိတ်ကြောင့်ဖြစ်တဲ့ယုတ်ဥဒ္ဒကြောင့်ဖြစ်တဲ့ယုတ်အာရကြောင့်ဖြစ်တဲ့ယုတ်ဒီမှာဇီဝိတမရှိတဲ့အတွက်တချို့အမှုံကြတော့မကြည့်တော့မကြည့်ဘူးဒါပေမဲ့ဇီဝိတရှိတယ်ဘယ်လိုအမှုံလဲလို့မင်းရင်ခုနကအစာကိုကြည်ကျက်စေတတ်တဲ့ကမ္မဇဝမ်းမီလို့အမိတတ်ထားတဲ့ဇီဝိတနဝကကလမှာရှိတဲ့ဒီဆိုတဲ့အဲ့ဒီဇီဝိတနဝကကလဒီဘယ်မှာရှိလဲအဆိုင်အောက်မှာရှိအဲ့ဒီဇီဝိတနဝကကလဒီမှာလည်းဒီဆိုဟောတယ်အကြည်တာမပါဘူးဒါပေမဲ့သဘောတရားဘယ်နှခုရှိလဲ9ခုသူတို့ကမကြည့်ဘူးနောက်တစ်ခုကတော့ဦးဇင်းတို့ဟို42ခုထာတာထဲမှာအကျုံးဝင်နေတဲ့ဝါယောကွဋ္ဌတ6မျိုးပြေဇောကွဋ္ဌတ4မျိုးပါတယ်အဲ့ဒီမှာလည်းဇီဝိတနဝကကလတိရှိတယ်သူတို့ကတော့ဒီကုလုံးအနှံပြန်ရှိနော်အဲ့ဒီဇီဝိတနဝကကလတိကလည်းကြည်လားမကြည်ဘူးဇီဝိတတော့ပါတယ်ဒါပေမဲ့အကြည်တမရှိဘူးနောက်ဇီဝိတတော့ပါတယ်အကြည်တမရှိတဲ့တစ်မျိုးရှိတယ်အဲ့ဒါကတော့ပါလဲဘာဝယုတ်ပါနေတဲ့ဘာဝဓာတကကလအဲ့ဒီဘာဝယုတ်ပါနေတဲ့ဒီဘာဝဓာတကကလကြတော့ဇီဝိတကိုပထမမကြည့်တဲ့အပုံမှာဇီဝိတအကြည့်ရုပ်သဘောတရား9ခုကိုမြင်အောင်ပထမလေ့ကျင့်ပါလေ့ကျင့်ပြီးတဲ့အချိန်ခါမှာဒီဇီဝိတလေးကိုရှားဖွေတွေ့ရှိပြီဆိုလို့ရှိရင်တော့တဆင့်တက်ပြီးဘာဝယုတ်ကိုကြည့်စမ်းကြည့်တချို့မကြည့်တဲ့ကလပ်မှာဘာဝယုတ်မရှိဘူးတချို့ကျတော့ရှိတယ်ဘာဝယုတ်မရှိတာတွေကဇီဝိတနောကကလပ်တွေပဲနော်ဘာဝယုတ်ရှိတာကိုသွားတွေ့ပြီဆိုရင်ဘာဝယုတ်ကဘယ်လိုနေတတ်တယ်အမျိုးသမီးမှာအမျိုးသမီးလို့သိလောက်တဲ့အမှအသာဣတိဘာဝယုတ်ရှိအမျိုးသားမှလည်းအမျိုးသားလို့သိလောက်တဲ့အမှသာဝိရိတဘာဝယုတ်ရှိတတ်ပါတယ်ဒီဘာဝယုတ်ဒီဘယ်လိုနေတယ်လို့မေးရင်တော့ယောဂီတွေတူတဲ့တူမြင်မုံကြီးလေးတွေမတူဘူးဒါပေမဲ့တူညီတဲ့အချက်ကလေးကတော့အမျိုးသမီးမှာပျော်ပြောင်းနှူးညံ့ပြီးတော့အမျိုးသားမှာကြမ်းတမ်းခက်ထန်နေတဲ့သဘောလေးဒါကတော့တူညီချက်အဲ့ဒီသဘာဝလေးကြောင့်ယောက်ျားဖြစ်နေတဲ့ဒီသဘာဝလေးတွေကြောင့်အမျိုးသမီးဖြစ်နေတယ်ဆိုတာကတော့ယောဂီကရှုရင်နားလည်ရနားလဲလက်တတ်ပါတယ်အဲ့ဒီလိုနားလည်ပြီဆိုလို့ရှိရင်ဒီညမှာဘာဝယုတ်ကိုရှုခဲ့ပြီးသွားပြီနော်ဒီတော့ဘာဝယုတ်ပါနေတဲ့ကလပ်ကလည်းမကြည့်ဘူးဘောတရားတက်ခွဲလိုက်တော့ဘယ်နှခုရှိလဲ10ခုပထဝီအာဘောတိဇောဝါယောဝဏခန္ဓာရတ္တဩဇာဇီဝိတဘာဝယုတ်ဆိုပြီး10ခုရှိပါတယ်တွေ့ပြီဆိုလို့ရှိရင်တော့6ဌာနလုံးတက်ကြည့်ပြီးတော့ဘာကြောင့်ဗုဒ္ဓအဘိဓမ္မာမှာလာရှိတဲ့ဘာဝယုတ်နဲ့အများနားလည်နေတဲ့ဘာဝယုတ်တူလားမတူဘူးဗုဒ္ဓအဘိဓမ္မာကမျက်စိမှာလည်းဘာဝယုတ်ရှိတယ်နားနှာခေါင်းရှားကိုယ်နှလုံး6ဌာနလုံးမှာအကုန်လုံးဘာဝယုတ်ရှိဘာဖြစ်လို့လဲယောက်ျားမျက်နှာနဲ့မိန်းမမျက်နှာမတူဘူးယောက်ျားကိုယ်နဲ့မိန်းမကိုမတူဘူး
ယောက်ျားလက်နဲ့မိမလည်းမတူဘူးယောက်ျားခြေတော်နဲ့မိမခြေတော်မတူဘူးဘာကခွဲခြားပြဒီဘာဝယုတ်ကဒီဘာဝယုတ်ဒီတကောလုံးအနှံ့ပြရှိနေတဲ့အတွက်ဒါကယောက်ျားပဲလို့လည်းလည်းကူကူနဲ့မသိနိုင်ဘူးလားသိနိုင်ဒါကမိမပဲလို့လည်းလည်းကူကူမသိနိုင်ဘူးလားသိနိုင်ဘာကြောင့်သိနိုင်ဒီဘာဝယုတ်ကလေးကခွဲခြားပြီးပြရှိတာဒါကြောင့်ဘာဝယုတ်ဒီတကောလုံးအနှံ့ပြရှိဒီကောလုံးအနှံ့ပြရှိနေတဲ့6ဌာနလုံးလှည့်ပြီးကြည့်တော့ကြည့်လိုက်တဲ့အချိန်ကမှ6ဌာနလုံးမှာကြည်တဲ့ကလပ်မှာယုတ်သဘောတရား10မျိုးမကြည်တဲ့ကလပ်မှာလည်းသဘောတရား10မျိုးကိုပိုင်ပိုင်နေနေရှုတတ်ပြီးဆိုလို့ရှိရင်တော့ခက်တဲ့ကုံသွားပြီအဲ့ဒီခါမှာယုတ်ကမထံဇာများမှာချထားတဲ့အတိုင်းယုတ်ကလတ်တွေကိုတစ်ဆင့်တက်ပြီးတော့ပြန်ပြီးသိသိပြီးတော့လွယ်သွားပြီပြီးတော့ယုတ်ကလတ်တွေမှာမျက်စိရဲ့နားရဲ့နှာခေါင်းရဲ့ရှားရဲ့ကိုယ်ရဲ့နှလုံးရဲ့ဆိုပြီး6ဌာနရှိတော့တဌာနမှာယုတ်ကလတ်အမျိုးအစားယုတ်အမျိုးအစားဘယ်လောက်ရှိတယ်ဆိုတာနဲ့ပတ်သက်လို့ဝိသုဒ္ဓိမေအထက်ကရာဒုတိယအတွက်စာမျက်နှာ259စာပတ်ရဲ့914မှာအတိအကျဖွင့်ထားတယ်ဘယ်လိုဖွင့်ထားလဲကမ္မဇံအာယရဏဒွါရဝသေနဘာဂတံဟောတိကမ္မဇယုတ်ကံကြောင့်ဖြစ်တဲ့ယုတ်တွေကမ္မဇဆိုပြီးသူကနာမည်ပေးထားတယ်နော်အာယရဏဒွါရရဲ့အစွမ်းဖြင့်အယုတ်ကိုကမ္မဇယုတ်ကိုဥတည်ပြီးတော့ကမ္မဇစေတဇဥဒဇဟာရဇယုတ်၄မျိုးလုံးကိုပဲရည်တွက်ပြမယ်သဘောဖြစ်ပါတယ်နော်သို့တော့ကမ္မဇယုတ်ကိုဥတည်ပြီးတော့ကမ္မဇယုတ်ဒီအာယရဏဒွါရရဲ့အစွမ်းဖြင့်သင်ရှားလာတယ်ဆိုပြီးတော့ဒီလိုဖွင့်ထားတယ်ပြီးတော့ဒီနေရာလေးမှာစัจ जा ဒွါရက2မျိုးရှိတယ်နော်ကာယဒွါရဝစီဒွါရမနောဒွါရကာယဒွါရဝစီဒွါရမနောဒွါရခေါ်တဲ့ဒီဒွါရ3မျိုးကိုတော့ကမ္မဒွါရလို့ခေါ်တယ်သက္ခုဒွါရသောတာဒွါရကဏ္ဍဒွါရဇီဝဒွါရကာယဒွါရမနောဒွါရအဲ့ဒီ6မျိုးကိုတော့အာယရဏဒွါရလို့ခေါ်တယ်နော်ဒီတော့အာယရဏဒွါရအစွမ်းဖြင့်ကံစိဥဒ္ဓဟာရခေါ်တဲ့အကြောင်းတရား၄ပါးကြောင့်ဖြစ်တဲ့ယုတ်တွေသင်္ချာနေပါလေဆိုပြီးကမ္မဇယုတ်ကိုကြည်တယ်ပြီးသူကဖွင့်တဲ့အခါကျတော့မျက်စိနားနှာခေါင်းရှားကိုနှလုံးပေါ့6ဒွါရမှာယုတ်တွေဘယ်လောက်ရှိတယ်ဆိုတာကိုရည်တွက်ပြန်ထားသက္ခုဒွါရသမိဟိသက္ခုကာယဘာဝတတကဝတိနာဒိဋ္ဌကမ္မဇရူပါနိဥပထမဂာနိပဏသေတံဥဒ္ဓစိတ္တဟာရသမုဋ္ဌာနာနိသတုဝိတတိတိသတုပဏ္ဏတာဟွန်တိမျက်စိသက္ခုဒွါရခေါ်တဲ့မျက်စိပါနော်သက္ခုတတကကလကာယတတကကလဘာဝတတကကလဆိုပြီးကမ္မဇကလယုတ်ကလအမျိုးအစား3မျိုးယုတ်အမျိုးအစား30ရှိတယ်ဒီကမ္မဇယုတ်တွေကိုအခြေတည်တခံခဲ့အောင်အပိထောက်ပံ့နေတဲ့စိတ္တဇယုတ်အထကလဥဒ္ဒဇအထကလဟာရဇအထကလဆိုပြီးယုတ်က20နဲ့ယုတ်ကလ3မျိုးယုတ်မျိုးစား24မျိုးနှစ်ယောက်ပေါင်းလိုက်တော့ဘယ်လောက်ရှိလဲ54မျိုးရှိတယ်ဆိုပြီးရည်တွက်ပြထားတယ်အတိအကျပဲနော်ကဲတထသောတာကဏဇေဝဒွါရိတုသောတာဒွါရကဏဒွါရဇေဝဒွါရဇေဝဒွါရဒီမှာဒီတူပဲပြီးတော့သောတာဒွါရမှာဆိုလို့ရှိရင်သောတာဓာတကကလကာယဓာတကကလဘာဝဓာတကကလစိတ္တဇအထကလဥဒ္ဒဇအထကလဟာရဇအထကလဆိုပြီးယုတ်ကလအမျိုးစား6မျိုးယုတ်မျိုးစား54ခန္ဓာဒွါရမှာဆိုရင်လည်းခန္ဓာဓာတကကလကာယဓာတကကလဘာဝဓာတကကလစိတ္တဇအထကလဥဒ္ဒဇအထကလဟာရဇအထကလဆိုပြီးယုတ်ကလအမျိုးစား6မျိုးယုတ်မျိုးစား54ဇီဝဒွါရမှာလည်းဇီဝဓာတကကလကာယဓာတကကလဘာဝဓာတကကလစိတ္တဇအထကလဥဒ္ဒဇအထကလဟာရဇအထကလဆိုပြီးယုတ်ကလအမျိုးစား6မျိုးယုတ်မျိုးစား54ဆိုပြီးအတိအကျရည်တွက်ပြသွားတယ်နော်အလားတူပဲနောက်တစ်ခုကာယဒွါရကြတော့ဘယ်လိုရည်တွက်လဲကာယဒွါရိကာယဘာဝတတကဝတိနာဇေဝဝုတုသမုဋ္ဌာနာတိဝတိနာသသရုသတ္တာလိတာကာယဒွါရကြတော့ကာယဓာတကကလဘာဝဓာတကကလစိတ္တဇအထကလဥဒ္ဒဇအထကလဟာရဇအထကလဆိုပြီးယုတ်ကလအမျိုးစား5မျိုးယုတ်အမျိုးစား44ဆိုပြီးရည်တွက်ပြသွားတယ်နောက်တစ်ခုမနောဒွါရကြတော့မနောဒွါရိဟရိယဝုထုကာယဘာဝတတကဝတိနာဇေဝဥတုသမုဋ္ဌာနာတိဝတိနာသသတုဘာနာတမေဝဒီနေရာမှာဆိုလိုတဲ့မနောဒွါရကတော့ဟရိယဝုထုကိုပြောလို့ရတယ်နော်ပြီးတော့မနောဒွါရလို့အမည်ရနေတဲ့ဟရိယဝုထုမှာဆိုလို့ရှိရင်ဟရိယဝုထုဓာတကကလကာယဓာတကကလဘာဝဓာတကကလစိတ္တဇအထကလဥဒ္ဒဇအထကလဟာရဇအထကလဆိုပြီးယုတ်ကလအမျိုးစား6မျိုးယုတ်အမျိုးစား54
54ပဲရှိတယ်လို့အတိအကျရည်တွက်ပြသွားတယ်နော်အဲ့ဒီလိုထောက်ဌာနမှာရည်တွက်ပြပြီးတဲ့အချိန်ခါမှာဓကမထအကျဉ်းဒီမှာလာတဲ့32ခုထာတသို့မဟုတ်42ခုထာတတို့မှာရုပ်တွေဘယ်လောက်ရှိတယ်ဆိုတာကိုလည်းဝိသုဒ္ဓိမေအထက်ကရာဒုတိယတွဲစာမျက်နှာ223မှာ223မှာအတိအကျရည်တွက်ပြထားပါတယ်နော်အဲ့ဒီ223မှာဥမာသံမင်းတစ်ခုဆိုကြပါစို့သံမင်းကိုအသားတဲ့ဝင်နေတဲ့အပိုင်းကိုဖမ်းပြီးဓာလိပတ်ဆက်လိုက်ရင်လည်းယုတ်ကလအမှုန်ကြီးဖြစ်အဲ့ဒီယုတ်ကလအမှုန်လေးတွေကိုဓာတ်ခွဲလိုက်မယ်ဆိုလို့ရှိရင်အမျိုးအစားအနေနဲ့ကာယတတ္တကကလဘာဝတတ္တကကလသုရိဇအထကလဥဒ္ဒဇအထကလဟာရဇအထကလဆိုပြီးယုတ်ကလအမျိုးအစား5မျိုးယုတ်အမျိုးအစား44ရှိအဲဒီလိုစသည်ဖြင့်42ခုထပ်တာမှလည်းယုတ်အမျိုးအစားတွေဘယ်လောက်ရှိတယ်ဆိုတာကိုဝိသုဒ္ဓိမေအထက်ကရာဒုတိယတွဲစာမျက်နှာ223စာပတ်ရင်664မှာအတိအကျရည်တွက်ပြထားပါတယ်နော်အဲဒီရည်တက်ပြထားတဲ့ဇာတ်လေးတွေကိုကြည့်ပြီးတော့ဒီမှာယုတ်ကမထံကိုရှုပုံနည်းကိုဆက်လက်ပြီးဟောမယ်ဒါပေမဲ့မဟောမီဓကမထံလမ်းစဉ်ကနေပြီးတော့အရဟတဘုံတိုင်အောင်ဘယ်ဘုံဘယ်ဘက်ဘယ်နည်းနဲ့အပြင်ရှုရမယ်ဆိုတဲ့သမ္မောဟဝိသုဒ္ဓိဖွင့်ထားတဲ့အကျဉ်းချုပ်ကလေးကိုအရင်ကြိုတင်ပြောမှဒီရှုဘက်ကိုလက်ခံနိုင်တဲ့သဘောရှိနော်ဒါကြောင့်ရှုဘက်ကိုတော့ဆက်ပြီးပြောမယ်မပြောခင်လေးမှာခု6ဌာန42ခုဌာနမှာရှိတဲ့ယုတ်တွေကဒါယုတ်အစစ်လို့ခေါ်ပါတယ်ဝိပဿနာရှုကောင်းတယ်ဒါပေမဲ့ယုတ်အတုလို့ခေါ်နေတဲ့ကျန်တဲ့ယုတ်အာဂတတ္တစတဲ့ယုတ်အတု10လုံးရှိနေတယ်နော်အဲ့ဒီ10လုံးတွေကိုဝိပဿနာရှုကောင်းပါသလားမရှုကောင်းပါဘူးလားဆိုတာနဲ့ပတ်သက်ပြီးအကြည့်ချနည်းနည်းလေးရန်တွေ့ကြည့်ကြဝိပဿနာတော့မရှုကောင်းဘူးဒါပေမဲ့ယုတ်နံကိုသိသိတဲ့အပိုင်းမှာတော့ရောနှောသိသိရမယ်ဆိုပြီးတော့ဝိသုဒ္ဓိမေအထက်ကရာဒုတိယတွဲစာမျက်နှာ225စာပတ်ရေ660ခုမှာအတိအကျညွှန်ကြားထားပါတယ်နော်ဘာဖြစ်လို့လဲဆိုတော့ဒါလေးကိုနည်းနည်းလေးအဲ့ဒီမှာဖတ်ပြမယ်ကာယဝိညာတိဝစီဝိညာတိအာဂတဓာတုရူပတလောဒမုဒ္ဒဓာကာမိညတဥပစေယတန္တတိသရတာအနိစ္စတတိဣမာနိတတရူပနိနသမ္မတနုဘဂာနိကာယဝိညာကေဝစီဝိညာကေအာဂတတကေလဟုဒါယမုဒ္ဒဒါယကာမိညတယဥပစေယတန္တတိယသရတာယအနိစ္စတယဒီ10လုံးကတော့နသမ္မတနုဘဂာနိအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးတန်တင်ပြီးတော့ဝိပဿနာရှုပွားသုံးသပ်ကောင်းတဲ့တရားတွေမဟုတ်ဘူးတဲ့အာကာရဝိကာရအန္တရပရိစ္ဆေဒမတ္တကာနိအချင်းရာအထူးဝိကာရအာကာရဝိကာရခေါ်တဲ့အချင်းရာအမူအရာထူးလေးအန္တရပရိစ္ဆေဒယုတ်ကလလေးကိုပိုင်းခြားတဲ့အပိုင်းခြားမျှလေးသာဖြစ်တယ်တဲ့အာကာရဆိုတာကတော့ဒီလိုယုတ်အစစ်တို့ရဲ့ဖြစ်မှုပြင်းမှုပြက်မှုဆိုတဲ့အချင်းရာအာကာရလေးပဲဖြစ်တယ်ဒါလက္ခဏာယုတ်လေးခုကိုရည်ရွယ်တယ်နော်ဥပ္ပစယရဲ့တန္တတိရဲ့သရတာရဲ့အနိစ္စတဲ့ရုပ်စိတ်တို့ရဲ့ဖြစ်မှုတည်မှုပြက်မှုအချင်းညာအာကာရနည်းမျှတာဖြစ်နော်ကာယဝိညာဉ်ကဝစီဝိညာဉ်ကလဟုတာရဲ့မုဒ္ဒတာရဲ့ကာမိညတဲ့ဒီရုပ်တွေကတော့ဝိကာရရုပ်စိတ်တို့ရဲ့အမူအရာတူးလေးမျှတာဖြစ်ရုပ်စိတ်တွေပေါ်လာမှဒီအမူအရာတူးလေးတွေပေါ်လာတယ်ရုပ်စိတ်တွေမရှိရင်သူတို့မရှိဘူးနောက်တစ်ခုကအာဂတတ္တအဲ့ဒါကတော့အန္တရပရိစ္ဆေဒမတ္တကယုတ်ကလတ်တွေတစ်ခုနဲ့တစ်ခုရောချက်မှုမရှိအောင်ကြားတဲ့ကပိုင်းခြားပေးထားတဲ့သဘောလေးမျှတာဖြစ်တယ်အကွက်လက်ကလေးပဲနော်ဒါကြောင့်သူတို့ဟာတကယ်ယုတ်အစစ်မဟုတ်ကြဘူးယုတ်အစစ်မဟုတ်တဲ့အတွက်ကြောင့်သူတို့ကအနိစ္စဒုက္ခအနတ္တလက္ခဏာကြီးသုံးတန်နေပြီးဝိပဿနာမရှုကောင်းဘူးတဲ့နာနိဗ္ဗာန်ရူပနိယုတ်အစစ်တွေမဟုတ်ဘူးရူပရူပနိတကယ်ယုတ်တွေလည်းမဟုတ်ကြဘူးနာရူပရူပနိတကယ်ယုတ်လည်းမဟုတ်ဘူးအပိသကရူပနာအာကာရဝိကာရအန္တရပရိစ္ဆေဒမတ္တတော်ရူပန္တိသင်္ခံကတ္တနိတကယ်ပြောမယ်ဆိုလို့ရှိရင်ယုတ်အစစ်တို့ခဏကအချင်းရာတို့အမူအရာတို့ယုတ်ကလတ်တွေကိုပိုင်းခြားနေတဲ့အပိုင်းခြားသဘောလေးမျှတာဖြစ်တဲ့အတွက်သူတို့ကိုယုတ်လို့ခေါ်ခြင်းလို့ရောက်နေတဲ့တရားလေးသာဖြစ်ဣတိတဗ္ဗာနိဗေဒာနိတတ္တဝိတ္တိရူပန္တိရူပခန္ဓောပေါင်းလိုက်မယ်ဆိုလို့ရှိရင်ယုတ်ကအလုံး29ခုရှိတယ်အဲဒီ29ခုကိုဘာဝယုတ်ကိုတစ်ခုတည်းယူထားလိုက်နော်ဒါဟိုဣဇဒတ်တတ်ကိုအာယုံယူရှိရင်ဘာဝယုတ်ကဘယ်လောက်ရှိမလဲ29ခုအမျိုးသမီးမှာ29အမျိုးသားမှာ29အမျိုးသားမျိုးသမီးမခွဲခြားဘဲနဲ့ပြောရင်28ပေါ့နော်အဲ့ဒီ29မျိုးသောယုတ်တွေကိုရူပခန္ဓာဧကတိတိယလောကိစိတ္တိဟိတတ္တိဥပ္ပန္နဝေဒနာဝေဒနာခန္ဓာတန်တမြုတ်တာတင်ညာတင်ညာခန္ဓာသင်္ခါရသင်္ခါရခန္ဓာဝိညာဏဝိညာဏခန္ဓာ
လောကီစိတ်80ခုရှိတယ်ဒါတော့အဘိဓမ္မာသင်္ဘောနားလဲပါနော်ကာမစိတ်က54ခုဤဘောဓရစိတ်က15အာယဘောဓရစိတ်က12ပေါင်းလိုက်တော့54အဲ့ဒီ54မျိုးသောစိတ်တွေနဲ့ဆင်တွဲပြီးဖြစ်နေတဲ့ဝေဒနာကဝေဒနာခန္ဓာသင်ညာကသင်ညာခန္ဓာသင်္ခါရဉာဏ်နဲ့စတိအလုံး50ကသင်္ခါရခန္ဓာအတိစိတ်ကဝိညာဉ်နဲ့ခန္ဓာပေါင်းလိုက်တော့ခန္ဓာ4ပါးဣတိရူပခန္ဓာရူပခန္ဓာကယုတ်တရားသတ္တရောအရဘိတောခန္ဓာနာမနာခန္ဓာ4ပါးကနံတရားရူပခန္ဓာကယုတ်တရားနာခန္ဓာ4ပါးကနံတရားဆိုပြီးတော့ဧဝမေကောပိစ္ဆခန္ဓာဝတိနာနာမရူပံဝဝတ္ထပေတိဤနည်းအပြင်ခန္ဓာ5ပါးနည်းအစွမ်းဖြင့်ယောဂီပုဂ္ဂိုလ်တဦးသည်နာယုတ်ကိုပိုင်းခြားမှတ်သားတယ်အဲ့နာယုတ်ကိုပိုင်းခြားမှတ်သားရမယ်အထက်မှာအဲ့ယုတ်တုတွေမပါဘူးလားပါနေတယ်ဒါကြောင့်နာမရူပပရိစ္ဆေဒနာယုတ်ကိုသိသိတဲ့အပိုင်းနာမရူပပရိစ္ဆေဒဉာဏ်ပိုင်းနာမရူပပရိက္ခဉာဏ်ပိုင်းနေမှာယုတ်အတုတွေကိုရောနှောပြီးရှုရမလားမရှုရဘူးလားရှုရအကယ်၍မြင်ပေါ့ယုတ်အတုလုံးလုံးကိုမရှုကောင်းပါဘူးဆိုလို့ရှိရင်ဒီယုတ်ကလဘယ်လိုလုပ်တွေ့တော့ယုတ်ကလမြင်ပြီဆိုရင်ဒီအာဂတတွေမမြင်ဘူးလားမြင်နေပါလေနဲ့မကြည့်ရဘူးဆိုတော့ဘယ်နဲ့လုပ်ဖြစ်ပါတော့ဖြစ်နိုင်တဲ့သဘောကမဟုတ်ပါဘူးဒီအာဂတတကိုရှုဖို့လည်းဘုရားရှင်ကမဟာယာဝလောဘရတုတ်တံတို့ဟောဓာတုဝိပင်္ဂတုတ်တန်တို့မှာအတိအကျညွှန်ကြားထားပါတယ်နော်အာဂတတကိုရှုခြင်းဖြင့်သူကဘာထုလဲယုတ်ကလတင်သွားတွေ့ယုတ်ကလတွေ့မှာယုတ်ကလတက်ခွဲနိုင်မှယုတ်ပရမအစဉ်မျိုးကိုရောက်မယ်ပရမယုတ်ကိုစသည်ဒါကြောင့်ဒီယုတ်အတုနဲ့ကျင်းပြီးတော့ယုတ်အစစ်ကိုသိနိုင်ပါမလားဘယ်လိုမှမသိနိုင်ဘူးယုတ်အစစ်တွေကိုရှုလိုက်ပြီဆိုလို့ရှိရင်ဒီယုတ်အစစ်တွေရဲ့ပေါ်ပါနေတဲ့သဘောတို့ညဉ့်ညံ့နေတဲ့သဘောတို့အမှုနိုင်ခံရနေတဲ့သဘောတို့ဒါလေးတွေကတော့မတွေ့နိုင်ဘူးလားတွေ့နိုင်ပါတယ်တွေ့နေတဲ့လေးတွေကိုမကြည့်ရဘူးဆိုတော့မခက်ဘူးလားသဘောပြောပါတယ်တွေ့နေပါလေကနေတွေ့တာကိုမမြင်ရဘူးမကြည့်ကိုမကြည့်ရဘူးမရှုရဘူးဆိုတော့မခက်ဘူးလားသိခက်နေတယ်ဒါကြောင့်ဘုရားကအမှန်တန်ခက်ခဲတဲ့ကတိကတ္တလုပ်ငန်းကိုတတ္တဝါတွေကိုမဟောပါဘူးအလုံးလည်းမခိုင်းပါဘူးနော်ဒါကြောင့်ဒီလိုပြောနေတဲ့စကားတွေကရုပ်တုတွေကိုမရှုကောင်းဘူးဆိုတော့နှစ်ပိုင်းရှိပါတယ်ဝိပဿနာတော့မရှုကောင်းယုံနာသိသိတဲ့အပိုင်းဆိုတော့ရှုကောင်းပါတယ်ဒါလေးတော့သဘောပေါက်ဖို့သိလို့နော်ပြီးတော့အဲ့ဒီယုတ်တရားတွေအလုံးကိုရှုရမယ်ရှုပုံရှုနည်းကိုတော့ပြီးမှနောက်ထပ်ပြီးပြောမယ်အဲ့ဒါကိုအခြေခံပြီးတော့မှခုနကသမ္မောဟဝိနောဒနိအထက်ကရာကဓကမထလမ်းစဉ်ကအရတ္တဘုဘောသွားပုံလေးကိုဆက်ပြီးဖွင့်ထားတာအစဉ်နဲ့ဖတ်ပြနော်မနေ့ကပြောခဲ့ပြီးပြီမဟာဘုတ်နဲ့ဥပဒယုတ်တို့ကခုနကနေအောင်ကြီးနဲ့အရေးလိုပဲတစ်ခုနဲ့တစ်ခုမဲတင်းပြီးပိုင်းခြားပြတယ်နော်ပိုင်းခြားပြလိုက်တဲ့အချိန်ကကြတော့မဟာဘုတ်ကိုဥပဒယုတ်ကပိုင်းခြားပြတယ်ဥပဒယုတ်ကလည်းမဟာဘုတ်ကိုပိုင်းခြားပြတယ်အဲဒီလိုပိုင်းခြားပြလိုက်တဲ့အချိန်ကကြတော့ဘာဖြစ်လဲအထတဧဝံသတ္တရိမဟာဗုဒ္ဓတိတိဝိတိတိဥပါဒရူပနိဥပခန္ဓောတိရူပခန္ဓာပရိက္ခဏံတတ္တအာယရဏဒွါရဝတေနအရူပိနောခန္ဓာပကတာဟွန်တိအထထောခန္ဓေအတ္တထိုယောဂဝဆရယဟံတော်တိအထထောခန္ဓေဧဝံဤသောသတ္တရိမဟာဗုဒ္ဓနိတိဝိတိတိဥပါဒရူပနိဥပခန္ဓောတိမဟာဗုဒ္ဓ၄ပါးနှင့်သတ္တရိမဟာဗုဒ္ဓနိမဟာဗုဒ္ဓ၄ပါးတို့သည်၎င်းတေဝတိတိဥပါဒရူပနိ23မျိုးသောဥပါဒယုတ်တို့သည်၎င်းရူပခန္ဓာရူပခန္ဓာမြည်ဣတိဣသို့ရူပခန္ဓာရူပခန္ဓာရူပခန္ဓာကိုပရိက္ခဏံတတဉာဏ်ဖြင့်ပိုင်းခြား၍ယူနေတဲ့အတ္တထိုယောဂဝဆရယံတို့ရဲ့တန်တ၌အတ္တထိုယောဂဝဆရယဟံတို့ရဲ့အတိညာ၌အာယရဏဒွါရဝတေနအာယရဏဒွါရရဲ့အစွမ်းဖြင့်အရူပိနောခန္ဓာနံခန္ဓာ၄ပါးတို့သည်ပါကတာထင်ရှားလာကုန်သည်ဟွန်းတိဖြစ်ကြလေကုန်၏မဟာဘုတ်က၄ပါးမဟာဘုတ်၄ပါးကိုမှီတွဲပြီးဖြစ်ပေါ်နေတဲ့ဥပါဒယုတ်က23ပါးဘာရော့နေလဲဆိုဟရိယဝတ္ထုရော့နေဘာကြောင့်ဟရိယဝတ္ထုကိုဒီမှာမဖွင့်နိုင်လို့မင်းဘုရားရှင်ကအခုဒီမင်းငင်ကျမ်းမှာရောဝိပင်းကျမ်းမှာရောဟရိယဝတ္ထုကိုမဟောသေးတော့အထက်ကရာဆရာတော်များကလည်းဒီပါဠိတော်တွေကိုတော့ဖွင့်ဆိုနေတဲ့အခိုက်ဖြစ်လို့ဘုရားမဟောသေးခင်သူတို့ကလည်းကြိုတင်ပြီးမဖွင့်ခြင်းဖြစ်တယ်ပဋ္ဌာန်းကျမ်းမှာမြတ်စွာဘုရားဟရိယဝတ္ထုကိုဟောတဲ့အခါပဋ္ဌာန်းကျမ်းတော်နဲ့ဟရိယဝတ္ထုကိုထည့်ပြီးဖွင့်ပါတယ်နော်ဒါကြောင့်ဟရိယဝတ္ထုကထည့်မယ်ဆိုလို့ရှိရင်ရုပ်ဘယ်လောက်ဖြစ်သွားမလဲ28ပါးအဲ့ဒီရုပ်28ပါးကိုဘာခန္ဓာလို့ခေါ်လဲရူပခန္ဓာအဲ့ဒီရူပခန္ဓာကိုဉာဏ်ဖြင့်ပိုင်းခြားယူနေတဲ့ယောဂဝဆရယဟန်တို့ရဲ့အသိဉာဏ်မှာအာယရဏဒွါရအသွမ်းအဖြစ်နာခန္ဓာ၄ပါးဟာသင်္ချာလာပါလိမ့်မယ်ဆိုပြီးဖွင့်ထားဘယ်ပုံပဲနည်းသင်္ချာအောင်ရှုရမယ်ဆိုတော့ပြီးမှပဲသိတာရှုွက်ကိုပြောမယ်နော်ဒါဟုတ်အထက်ကရာကနေအရတ္တဘုပေါက်ဓကမထံကနေဘယ်လိုသွားတယ်ဆိုတာဒီလိုသာသဘောပေါက်အောင်ပြောနေတာနော်ဒီတော့အာရဏဒွါရဆိုတာကဘာပြောတာလဲဘုရားကပြောဆိုကြည့်ပြီ
Saku Dwara Witi, Toda Dwara Witi, Kana Dwara Witi, Sima Dwara Witi, Kaya Dwara Witi, Mino Dwara Witi, Dilo Witi, Son Absent, no? Nandiari got the English Nandiari had Topogo, Nandama, Tisalame, Nadia Denzini, Nani, and Wutu like Denzini, Arana Dwara like Denzini, Nani, and Wutu like Denzini, Yosha, so tweeting Chilo. Arana Dwara as long as Denzi Valu, we don't even Tagrane. We don't even Mahadi Garuga, Majat Havare, Goody, Mula Banada Tagrasamina, Lisa Tigale, people than him, you can't have, no? Arana Dwara as long as Nakana Leva Tisaris, Yoro that very Nakanari of Japanis, the little Denziloma, no? Nankana Leva let his habit, Idi Ruba break a hop, Pesakanda Hundi. Idi Idoli Ruba break or Yudia Nadia Dogo, Daisy Jindi. When the Kanda Kanangaba do the Hundi, people you Laja Ligo, Yonana Daisy later, Kanabaya, Kanangaba. Yudia Riga, Rupa Kanda, Nadia Riga, Wina, Tinya, Dinkara, Winnie, Livo Pongleto, Nankana Liva Sibabi. Prince Kanda Dwada Yaranani, Hundi, Prince Kanda Kanangaba do the Dwada Yaranani, Irana Desanaba do the Hundi, Pija Ligo E. Yodia Nandiarigo Gabo Mulaito, Kanangaba Fit. Yodia Nandiarigo, the Sanaba Mulaito, Irana Sanaba Fit. Dwada Yaranani, Etarada, do your Hundi. Dwada Yaranani, the Sanaba Gondo, Irana do the Etarada, that you are the Sachaba Gondo, that do the Hundi, Pija Ligo E. Arana Sanabago doesn't tell me that in a soup on lay, so for Yodia Nandiarigo, that in a soup on lay, the Sachib on lay, that is a ship basketball. You know, yes, of Yadi, Kanangabani and a Wibadna Sugar copy. Arana Sanabani and a Wibadna Sugar copy. That is a Shivani and a Wibadna Sugar copy, but a Belu Boguri for the Yona Nabani and a Wibadna Sugar copy. Deni, Yankara. Ebumaga, Denkara, Yari, and in the Zurbo net Tabi, Ubana Sugo, Ebumaga, Gomatanika, Ni Afin, and Messers of Hopi. Oh, came to Gobama, Dota, Nayobari of Malasiba, no? Toto Dama, Yan Amadan Tamia, the Deka, Binyawalo, Fosu at the Yana, Matimaji to her. Ebumaga, Denkara, Yari, Zura, Sosu, Ubana Sugo, Hana Pipa. Yan Amadan Tet. Ebumaga de Karadiaga, those are about to machine. Judia, Nadia, Judia, Manamago, Zura, Subi, do that we better than sugar. Tajadugo, Ebumaga, Kamatanika, Bogo, Subiloco, those attacks. No Bogo de Mujaro. Benzaga, the Nimona, Nasbia, Judia, Nadia, Nasu, Nabon Tabio, we better than sugar, he beat it. But up and deep Pajama, no? No Bogo do Jaro. The church is our video, is our king out of Bogori, Yaso, she was on to message and did not get this. I did not need it. She should have moved. What happened? What happened if you know what you love it on any Yauja of Haluda? Another Lekana Dotan, Hannah, she should another Lekana Dotan, Yaso, Kanangavani, we bought a sugar in bed. I Kanangavani, we bought a sugar, the village, Bogori, Velo Bogori, Yahop, in bed, mean. Yodiana Badabi, Adina, and Sin, Nandiana Badabi, Adina, Madansim, do we need it? Aruba, Namona Bogo, no? Arilo, Nandiana Badabi, Adina, Madansin, Togorigo, Nandiarigo, Lebo, Bombido, Wirinadabo, Dinadabo, Denkara Dabo, Adize Dabo, found Lebo, Bombido, Wibana, Sugo, yes, of Jakim Jambi, Tagat, and John Piaget, the Mu. Now John Piaget, the Mugaro. Yampian and Antamia needed Bogori, would have met of Jadi, Kanangavani, Yodan, Yodia Nandiarigo, Gabo, Bombi, Wibana, Sugo, you can be Tagat, John Piaget, the Mu. Now, I do not need a Horagaro, Velo Bogori for the Ruba, Damona Bogo, the Jodo Bogori, Yodiana Badali, Adina, Madansim, Nandiana Badali, Adina, Sansin. Arila Yodiana Badali, Adina, Madansim, Nandiana Badali, Adina, Dansin, Bogo, Picanino. Yona Badali, Adina, Madansin, Yodiarigo, Sebunguela, Nandiana Badali, Adina, Dansin, Nandiago, Sepunga, Nania Bonedo, Sandabon, Bombi. Aranas and Abani Yapi, Ubana Sugo, Nasabi, Japi. You know, Kanangavazra, Yoni, Anas and Vazra,
ယုံနဲ့နှစ်ပါးပါပဲအတူတူပဲနော်တချို့ပုဂ္ဂိုလ်တွေကြတော့ယုံနဲ့ပတ်သက်တဲ့အသိဉာဏ်မတန်ရှင်းမှုဒုဝင်နေတယ်နန္တရားနဲ့ပတ်သက်တဲ့အသိဉာဏ်မတန်ရှင်းမှုဒုဝင်နေတယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးဖြစ်ခဲ့ရင်လည်းမြတ်စွာဘုရားယုတ်ဒီနန္ဒီကို18ပုံပုံပြီးတော့ဝိပဿနာရှုဖို့ဒီပေးတယ်ဓာတ်18ပါးနည်းလို့ခေါ်ပါတယ်နော်ဝိပဿနာဉာဏ်မြေမှာမြတ်စွာဘုရားဟောတဲ့စနစ်ကလေးတွေပဲတချို့ပရိစ္ဆာသမုပ္ပါဒေသနာနည်းနဲ့ကျွတ်တောင်းဝင်မဲ့ပုဂ္ဂိုလ်ကလည်းပရိစ္ဆာသမုပ္ပါဒေသနာနည်းနဲ့မြတ်စွာဘုရားဟောပေးပါတယ်နော်ဒါကြောင့်ဒီမျိုးလို့ဆိုပေမဲ့လို့အရှုခံပရမတ္ထဓာတ်ကိုကြည့်လိုက်ရင်စိတ်စိတ္တိယုတ်တရားအတူတူပဲလောကီစိတ်စိတ္တိယုတ်တရားတွေဒီစိတ်စိတ္တိယုတ်တရားတွေကိုတပုံနဲ့ပုံပြီးရှုဖို့နှီးပေးတာရဲ့နှစ်ပုံပုံပြီးရှုဖို့နှီးပေးတာရဲ့ငါးပုံပုံပြီးရှုဖို့နှီးပေးတာရဲ့12ပုံပုံပြီးရှုဖို့နှီးပေးတာရဲ့18ပုံပုံပြီးရှုဖို့နှီးပေးတာရဲ့သို့မဟုတ်ပရိစ္ဆေသမုပ္ပါဒေသနာတွေ12ပုံပုံပြီးရှုဖို့နှီးပေးတာဒါပဲခွာတယ်အရှုခံပရမတ္ထဓာတ်ကတော့စိတ်စိတ္တိယုတ်တရားချင်းအတူတူပဲဖြစ်နော်ဒီတော့အာရဏဒေသနာနည်းမှာနောက်အကြောင်းပြချက်တစ်ခုကတော့ဉာဏ်ပညာထွတ်မြတ်တဲ့ပုဂ္ဂိုလ်တွေကိုအာရဏဒေသနာနည်းနဲ့ဟောတယ်ဉာဏ်အလယ်လတ်စရှိတဲ့ပုဂ္ဂိုလ်တွေကိုကြတော့ခန္ဓာဉာဏ်ပညာထွတ်မြတ်တဲ့ပုဂ္ဂိုလ်တွေကိုတော့ခန္ဓာ၅ပါးနည်းနဲ့ဟောတယ်ဉာဏ်အလယ်အလတ်စရှိတဲ့ပုဂ္ဂိုလ်တွေကြတော့အာရဏ12ပါးနည်းနဲ့ဟောတယ်ဉာဏ်နှုတ်တဲ့ပုဂ္ဂိုလ်တွေဆိုရင်တော့ဓာတ်18ပါးနည်းနဲ့ဝိပဿနာရှုဘက်ကိုဟောပြတယ်လို့ဒီလိုလဲအကြောင်းပြချက်တစ်မျိုးရှိတယ်နော်ဒါရှိစေတော့ပေါင်းလိုက်တဲ့အချိန်ကကြတော့ဘာဖြစ်လာလဲဣတိရူပပရိကဟောပိစခန္ဓာဟွန်တိပိစခန္ဓာဒွါရတယရဏာနိဟွန်တိဒွါရတယရဏာနိအထာရတဓာတုယောဟွန်တိဣတိဤသို့လင်ရူပပရိခောယုတ်တရားနန္တရားတို့ကိုသိသိခြင်းဖြင့်ပိစခန္ဓာခန္ဓာ၅ပါးတို့သည်ဟွန်တိဖြစ်ပေါ်၍လာကြကုန်၏ပိစခန္ဓာခန္ဓာ၅ပါးတို့သည်ဒွါရတယရဏာနိအာရဏ12ပါးတို့သည်ဟွန်တိဖြစ်ကြလေကုန်၏ဒွါရတယရဏာနိအာရဏ12ပါးတို့သည်အထာရတဓာတုယောဓာတ်18ပါးတို့သည်ဟွန်တိဖြစ်ကြလေကုန်၏ဣတိဤသို့ခန္ဓာယရဏဓာတုဝသေနခန္ဓာအာယရဏဓာတ်တို့၏အစွမ်းအဖြင့်ယမကတလည်းခန္ဓာထံဘူးညောင်းအစုံကိုထံဘူးညောင်းအစုံတချို့ဒီသလိုက်ပြီးခေါ်ပုံလေးတွေမတူဘူးဟိုးအထက်ပိုင်းကျတော့တပင်ပေါက်ဆိုပြီးခေါ်တယ်နော်ဘုရားတို့ဟင်္ဒရာနယ်ဘက်ကျတော့ထမ်းမြင့်လို့သုံးတယ်ဒီဘက်ကျတော့ဘယ်လိုခေါ်လဲတော့မသိဘူးနော်ဒီနေတရားကိုရေးတော်မူတဲ့ပြည်တော်ဘုရားကြီးကတော့ထမ်းဘူးညောင်းအစုံဆိုပြီးဒီလိုဘာသာပြန်ထားတယ်နော်ယမကတလည်းခန္ဓာထမှုညောင်းအစုံကိုခါလင်တော်ဝိယခွဲခြားလိုက်တဲ့ကဲ့သို့၎င်းခါလင်တော်ဝိယခွဲခြားလိုက်တဲ့ကဲ့သို့ဒေကုထာသေးနှစ်ဖို့နှစ်စုတို့ကိုကတ္တဝပြုနာမရူပနာယုတ်ဘဝဝထပိတိပိုင်းခြားမှတ်တတ်၏နာနိယုတ်နှစ်ပုံပြီးတော့ပိုင်းခြားမှတ်တတ်တယ်ယုတ်တရားနန္တရားလို့ရှုတယ်ပုဂ္ဂိုလ်တ attva စီရောအတ္တမရှိယုံနာမြတ်တာရှိတယ်လို့ရှုနော်ဣဇဒမှာရောဗဟိတမှာရောယုတ်တရားအစုပုံနတ်တရားအစုပုံပဲရှိတယ်လို့30ပုံကိုခြုံငုံပြီးရှုရတဲ့စနစ်ဖြစ်တယ်နော်အဲဒီတော့သံဘူးညောင်းအစုံနဲ့ဒီယုတ်နာနဲ့ဘယ်လိုကွာလဲလို့မေးရင်တော့သံမြင်ကလေးတစ်ခုစားကျင်တယ်ဆိုလို့ရှိရင်ဘာလုပ်ကြလဲမိဖုတ်တယ်ဆိုကြပြီနော်သက္ကဏိကျတော့ဘာလုပ်လဲကင်ပြီးတဲ့အခါသစ္စာခွဲချလိုက်အဲ့ဒီပုံစံလိုပဲ30ပုံအတွင်းမှာရှိနေတဲ့တတ္တဝါအိတန်တံမှာရှိနေတဲ့ယုတ်တိနန္ဒီကိုနှစ်ပုံထားပြီးဤကယုတ်ဤကနံယုတ်တရားနန္တရားယုတ်တရားနန္တရားဒီလိုခွဲထားရသို့မဟုတ်ပုဂ္ဂိုလ်တ attva ဇီဝအတ္တမရှိယုံနာမြတ်တာရှိတယ်ပုဂ္ဂိုလ်တ attva ဇီဝအတ္တလူနာပြမပုဂ္ဂိုလ်တ attva တစ်ခုမှမရှိဘူးရှိနေတာကယုတ်တရားအစုပုံနန္တရားအစုပုံပဲရှိတယ်လို့ဒီလိုပိုင်းခြားမှတ်တတ်ရနာမရူပပရိက္ခဉာဏ်နဲ့နာမရူပဝဝဋ္ဌာဏဉာဏ်နှစ်ခုရောပြီးခွင့်အဲ့ဒီလိုပိုင်းခြားမှတ်တတ်ပြီးတဲ့အချိန်ကကျတော့စိတ်တဆင့်တက်ပြီးဘာလို့ရမလဲသောဣဒံနာမရူပနာအဟေတုနအပိစ္ဆယနိဗ္ဗတံသဟေတုသဗ္ဗေစ္ဆယနိဗ္ဗတံကောပနာသဟေတုကောပနာပိစ္ဆောတိဥပပရိက္ခန္တောဘာပြောလဲသောထိုယောဂီပုဂ္ဂိုလ်သည်ဣဒံနာမရူပဤနံတရားယုတ်တရားသည်အဟေတုတရဖြစ်ပေါ်စေတတ်တဲ့သနကအကြောင်းတရားမရှိပါပဲနအဟေတုတရဖြစ်ပေါ်စေတတ်တဲ့သနကအကြောင်းတရားမရှိပါပဲနအပိစ္ဆယအပိထောက်ပံ့တတ်တဲ့ပစ္စယအကြောင်းတရားမရှိပါပဲနိဗ္ဗာန်ဖြစ်ပေါ်၍နေသည်ကနနိဗ္ဗာန်ဖြစ်ပေါ်၍နေသည်ကမဟုတ်ဣဒံနာမရူပဤနံယုတ်တိအဟေတုတရဖြစ်ပေါ်စေတတ်တဲ့သနကအကြောင်းတရားမရှိဘဲနနိဗ္ဗာန်ဖြစ်ပေါ်၍နေသည်ကမဟုတ်အပိစ္ဆယအပိထောက်ပံ့တတ်တဲ့ဥပထံဘကအကြောင်းတရားမရှိပါပဲနနိဗ္ဗာန်ဖြစ်ပေါ်၍နေသည်ကမဟုတ်ဣ
သဟေတုသပစ္စယတိုက်ရိုက်ဖြစ်ပေါ်စေတတ်သောဟေတုအကြောင်းတရားအပိထောက်ပံ့တတ်သောဥပဓမ္မကအကြောင်းတရားရှိသည်ဖြစ်၍နိဗ္ဗာန်ဖြစ်ပေါ်၍နေရပေ၏အတ္တထိုနံယောဤဟေတုတိုက်ရိုက်ဖြစ်ပေါ်စေတတ်တဲ့အကြောင်းတရားဒီကကောပါဏအပေပါနီပစ္စယောအပိထောက်ပံ့တတ်တဲ့ဥပဓမ္မကအကြောင်းတရားဒီကကောပါဏအပေပါနီတဆင့်တက်သွားတယ်နော်32ပုံတွင်မှရှိတဲ့ယုတ်တိနန္ဒီကို22ပုံထားပြီးတော့ယုတ်တရားနန္တရားလို့ပိုင်းခြားမှတ်တတ်တဲ့နာမရူပပရိစ္ဆေဒဉာဏ်နဲ့နာမရူပဝဝဋ္ဌဉာဏ်ရပြီးတဲ့ယောဂီပုဂ္ဂိုလ်ဒီတဆင့်တက်ပြီးဘာလို့ရမလဲဒီယုတ်ဒီနန္ဒီဒီအကြောင်းမရှိပဲတက်ရဖြစ်ပေါ်စေတတ်တဲ့ဒီတုအကြောင်းတရားမရှိပဲဖြစ်ပေါ်နေတာလည်းမဟုတ်ဘူးအဘိထောက်ပံ့တတ်တဲ့ဥပဓမ္မကအကြောင်းတရားတွေမရှိဘဲနဲ့ဖြစ်ပေါ်နေတာတွေလည်းမဟုတ်ဘူးသူတို့မှတက်ရဖြစ်ပေါ်စေတတ်တဲ့ဒီတုအကြောင်းတရားအဘိထောက်ပံ့တတ်တဲ့ဥပဓမ္မကအကြောင်းတရားတွေကြောင့်ဖြစ်နေရတယ်တက်ရဖြစ်ပေါ်စေတတ်တဲ့ဒီတုအကြောင်းတရားကဘာတွေလဲအဘိထောက်ပံ့နေတဲ့ဥပဓမ္မကအကြောင်းတရားတွေကဘာတွေလဲဆိုပြီးသိသိပြီးတော့သူကဘာလို့ရမလဲရှားဖွေရမယ်ဥပပရိက္ခဏတော်ဆိုဖွင့်ထားနော်ဒီတော့ဒီလိုရှားဖွေတဲ့အပိုင်းမှာတော့နည်းနည်းလေးယုံကြည်တဲ့သရတရားပြဋ္ဌာန်းဖို့မလိုဘူးလားလိုတယ်ဘယ်လိုရှုမလဲဒီအတိတ်ကပြီးနေပြီချုပ်သွားပြီရှိမှမရှိတာဘယ်လိုရှုမလဲလို့သွားပြီးဝေဖန်နေမယ်ဆိုလို့ရှိရင်ရှုလို့ရပါမလားမရနိုင်ဘုရားကဟောထားတယ်အကြောင်းတရားကိုရှားဖွေရမယ်အဝိဇ္ဇာတဏှာဥပါဒသင်္ခါရကံစတဲ့ဒီအကြောင်းတရားတွေကိုဆန်းရှားဖွေရမယ်လို့ဘုရားကဟောထားတယ်ဘုရားအပေါ်မှာယုံကြည်တဲ့သရတရားလေးနဲ့ဟောဒီယုတ်ဒီနန္ဒီဟာအကြောင်းမရှိပဲဖြစ်နေတာမဟုတ်ဘူးအကြောင်းရှိလို့ဖြစ်နေတာပဲဆိုပြီးတော့ဒီယုံကြည်ချက်ကလေးနဲ့တော့နှံ့ရှားဖွေဖို့လိုအပ်တယ်ဒီနေရာမှာဘယ်လိုကြာမလဲလို့ထိုင်ပြီးတော့ဝေဖန်စဉ်းစားနေမယ်ဆိုလို့ရှိရင်ရှုလို့ရနိုင်မှာတော့မလားမရနိုင်ဘူးစဉ်းစားတဲ့ဉာဏ်နေတာနဲ့ဖြစ်နေတယ်နော်ဒါကြောင့်ဥပပရိခန္တောဘာဖြစ်လဲဝိဇ္ဇာပစ္စယတဏှာပစ္စယကာမပစ္စယအာဟာရပစ္စယဇာတိတတ္တပစ္စယဝဝထဖိတဝါဝတိတေပိပစ္စယစေဝပစ္စယသမုပ္ပန္နဓမ္မစနာဂတိပိဣတရေဟိပိပစ္စယစေဝပစ္စယသမုပ္ပန္နဓမ္မစတတောဥဒ္ဒံတတောဝပုဂ္ဂလောဝနတ္ထိသုဒ္ဓသင်္ခါရပုံသောဧဝတိတိသုအထာတုကင်္ကံဝိတရတိယံပါဏဝိပဒနာသင်္ခါရတံလက္ခဏာညာတပရိညာနာမှာဆိုတာဒီလိုဖွင့်ထားတယ်။ဘာပြောလဲ။ဒီယုတ်ဒီနန္ဒီဒီအကြောင်းမရှိပဲဖြစ်နေတာမဟုတ်ဘူး။တည့်ရဖြစ်ပေါ်စေတတ်တဲ့သနကအကြောင်းတရားတွေလည်းရှိတယ်။အပိထောက်ပံ့တတ်တဲ့ဥပဒသံဘကအကြောင်းတရားတွေလည်းရှိတယ်ဆိုပြီးတော့ဒီယုတ်ဒီနန္ဒီရဲ့သနကအကြောင်းတရားတွေကဘာလဲ။အပိထောက်ပံ့တဲ့ဥပဒသံဘကအကြောင်းတရားတွေကဘာလဲဆိုပြီးတော့သူကဘာလုပ်လဲ။ဥပပရိခန္တောစူးစမ်းဆင်ခြင်လက်ပြီးရှိတော့စူးစမ်းဆင်ခြင်တယ်ဆိုတာဘာပြောလဲဉာဏ်နဲ့လှမ်းပြီးကြည့်တယ်ပြောနော်ဉာဏ်နဲ့လှမ်းပြီးဘာအကြောင်းတွေလဲလို့လှမ်းပြီးဉာဏ်အလင်းရောင်နဲ့ထိုးဆက်ပြီးကြည့်လိုက်တော့ဘာလို့လဲအဝိဇ္ဇာပစ္စယအဝိဇ္ဇာဟူသောအကြောင်းကြောင့်၎င်းတဏှာပစ္စယသတ္တနာဟူသောအကြောင်းကြောင့်၎င်းကာမပစ္စယသကံဟူသောအကြောင်းကြောင့်၎င်းအာဟာရပစ္စယသအာဟာရဟူသောအကြောင်းကြောင့်၎င်းဣတိဣသောတတ္တပစ္စယံထိုယုံနှံဤအကြောင်းတရားကိုဝဝထပိတဝဉာဏ်ဖြင့်ပိုင်းခြားမှတ်သွား၍အဝိဇ္ဇာကြောင့်ဖြစ်နေတယ်တဏှာကြောင့်ဖြစ်နေတယ်ကံကြောင့်ဖြစ်နေတယ်အာဟာရကြောင့်ဖြစ်နေတယ်ဆိုပြီးတော့ထိုနာယုတ်ရဲ့အကြောင်းတရားကိုပိုင်းခြားမှတ်သားရတယ်ဝိဇ္ဇာကအကြောင်းတရားရူပခန္ဓာကအကျိုးတရားဝိဇ္ဇာကတဏှာ20ကအကြောင်းတရားရူပခန္ဓာကအကျိုးတရားဆက်ပြီးဒီလိုပိုင်းခြားမှတ်သားဒီတော့ဒီအပိုင်းမှာသူက၄ချက်ပဲဖွင့်ထားတယ်ဝိဇ္ဇာပစ္စယတဏှာပစ္စယကာမပစ္စယအာဟာရပစ္စယဆိုပြီးဘယ်နှချက်ဖွင့်လဲ၄ချက်ဒီတော့ဝိဇ္ဇာနဲ့တဏှာကိုယူလိုက်ရင်ဥပါဒံကိလေသာဝှချင်းတူနေတဲ့ဥပါဒံကိုလည်းထည့်သွင်းပြီးယူရကံကိုယူလိုက်ရင်ကာမဝှချင်းတူနေတဲ့သင်္ခါရကိုလည်းထည့်သွင်းပြီးတော့ယူရတယ်ဒီတော့ပေါင်းလိုက်မယ်ဆိုလို့ချင်းအဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုပြီးအတိတ်အကြောင်းတရားဘယ်နှခုဖြစ်သွားအကြောင်းတရားဘယ်နှခုဖြစ်သွားလဲ၅ခုပိဿုပ္ပံအဘိထောက်ပံနဲ့အကြောင်းတရားတွေကအဟာရဆိုတဲ့အကြောင်းတရားတစ်ခုယူလိုက်ရင်အာဟာရနဲ့ပိဿုပ္ပံအကြောင်းတရားချင်းတူနေတဲ့စိတ်တွေဥဒုတွေကိုလည်းထည့်သွင်းပြီးယူရတယ်ဒါကယုတ်ပဲနံပါတ်မှာဆိုလို့ချင်းလည်းဝိတုအာယုံဖတ်တတ်တဲ့ဒီကြောင့်တရားတွေကိုယူရတယ်ဒါအသေးစိတ်ရှုဘက်ကတော့နောက်ပိုင်းကျမှပြောမယ်နော်ဒီတော့အဲ့ဒီလိုအကြောင်းတရားတွေကြောင့်ဖြစ်နေပါရဲ့ဆိုပြီးဒီအကြောင်းတရားတွေကိုဉာဏ်နဲ့ဘာလုပ်ရမလဲပိုင်းခြားမှတ်သားရမှတ်သားပြီးတဲ့အချိန်ကကျတော့ဘာလုပ်ရမလဲအတိတေပိပစ္စယစေဝပစ္စယသမုပ္ပန္နဓမ္မသာအနာဂရေပိဣတရဟိပိပစ္စယစေဝပစ္စယသမုပ္ပန္နဓမ္မသာအတိတေပိအတိတ်၌လည်းပဲပစ္စယစေဝအကြောင်းတရားတို့သည်တာလျင်၎င်းပစ္စယသမုပ္ပန္နဓမ္မစအကြောင်းတရားတို့ကိုသွက်မိ၍ဖြစ်ပေါ်လာကြကုန်သောအကျိုးတရားတို့သည်တာလျင်၎င်းတန်တီရှိကြလေကုန်၏အနာဂတိပိနောက်အနာဂတ်ကာလ၌လည်းပဲပ
ပစ္စယစေဝအကြောင်းတရားတို့သည်သာလျှင်၎င်းပစ္စယသမုပ္ပါဒဓမ္မစအကြောင်းတရားတို့ကိုစွဲမိ၍ဖြစ်ပေါ်လာကြကုန်သောအကျိုးတရားတို့သည်သာလျှင်၎င်းတန်တိရှိကြလေကုန်၏ဣတရိဟိပိဤယခုပစ္စုပန်အခါ၌လည်းပဲပစ္စယစေဝအကြောင်းတရားတို့သည်သာလျှင်၎င်းပစ္စယသမုပ္ပါဒဓမ္မစအကြောင်းတရားတို့ကိုစွဲမိ၍ဖြစ်ပေါ်လာကြကုန်သောအကျိုးတရားတို့သည်သာလျှင်၎င်းတန်တိရှိကြလေကုန်၏ထိုအကြောင်းတရားအကျိုးတရားတဲ့ဥဒ္ဒံအဖို့အလွန်သတ္တဝါပုဂ္ဂိုလ်တ attva သည်၎င်းသတ္တဝါလူနာမြမတ attva သည်၎င်းပုဂ္ဂလောဝပုဂ္ဂိုလ်သည်၎င်းနတ္ထိမရှိပေသုဒ္ဓသင်္ခါရဘုံသောဧဝအကြောင်းတရားအကျိုးတရားအစုအပုံဟုခေါ်ဆိုအပ်သောသင်္ခါရတရားအစုအပုံသက်သက်သည်သာလျှင်အတ္ထိရှိပေ၏ဤသို့တိတုအတ္တတုအတိတ်အနာဂတ်ပစ္စုပန်ဟုဆိုသောကာလသုံးပါးတို့၌သင်္ခါဒုလောတွေ့တော်ယုံမှခြင်းဝိသိကိစ္စတရားကိုဝိတရတိကျော်လွတ်လွန်မြောက်၍သွားနိုင်ပေ၏ဒီတော့အကြောင်းတရားကြောင့်အကျိုးတရားဖြစ်ရတာမြင်ပြီးတဲ့အခါမှာဒီပစ္စုပန်ယုံနာတွေကိုသိသိလိုက်တော့ပစ္စုပန်ယုံနာရဲ့အကြောင်းတရားတွေကိုလှမ်းပြီးရှာဖွေနော်ရှာဖွေပြီးတဲ့အခါအတိတ်ကအဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေလည်းတွေ့ပြီပစ္စုပန်မှာယုတ်တရားတွေအတွက်စေဥဒ္ဓဟာရဆိုတဲ့အကြောင်းတရားနန္တရားတွေအတွက်ဥဒ္ဓအာယုံဖတ်တာအစရှိတဲ့အကြောင်းတရားအဲ့ဒီအကြောင်းတရားတွေလည်းတွေ့ပြီးတဲ့အခါပစ္စုပန်မှာလည်းဘာဖြစ်လဲသင်တက်ပြီးဘာလို့ရလဲအကြောင်းနဲ့အကျိုးကိုပိုက်ခြားဖန်ထားရမယ်ဝိဇ္ဇာကအကြောင်းတရားဥပ္ပခန္ဓာကအကျိုးတရားစသည်ဖြင့်ဒါကအကြောင်းဒါကအကျိုးဆိုပိုက်ခြားမှတ်သားတယ်အဲ့ဒီလိုပိုက်ခြားမှတ်သားပြီးတဲ့အချိန်ကကျတော့သင်တက်ပြီးဘာလို့ရမလဲအတိတေပိပစ္စယရှိပါပစ္စယသမုပ္ပါဒဓမ္မစအတိတ်နှမ်းပြီးတခါကြည့်လိုက်ဟောကြည့်လိုက်တော့လည်းအတိတ်မှာလည်းအကြောင်းတရားနဲ့အကျိုးတရားအစုပုံပဲရှိတယ်လို့သိအောင်မြင်အောင်ရှုရအနာဂတိပိပစ္စယရှိပါပစ္စယသမုပ္ပါဒဓမ္မစနောက်အနာဂတ်ကိုလှမ်းကြည့်လိုက်တော့လည်းအကြောင်းတရားနဲ့အကျိုးတရားအစုပုံပဲရှိတယ်ဣတရဟိပိပစ္စယရှိပါပစ္စယသမုပ္ပါဒဓမ္မစဒီပစ္စုပန်ကြည့်လိုက်တော့လည်းအကြောင်းတရားနဲ့အကျိုးတရားအစုပုံပဲရှိတယ်လို့ဒီလိုသိအောင်ရှုရအဲ့ဒီရှုွက်အရာအတိတ်ကိုလည်းနှမ်းရှုဖို့မလိုဘူးလားလိုအပ်နေတယ်အတိတ်ဆက်ဆက်ပြောနော်ပထမကအဝိဇ္ဇာတနာဥပါဒံသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်ဆိုတော့ဒီအဝိဇ္ဇာတနာဥပါဒံသင်္ခါရကံကဘယ်တော့ကဖြစ်ခဲ့တာလဲဘယ်တော့ကဖြစ်ခဲ့တာဒီဆိုတာနဲ့ပတ်သက်လို့နည်းနည်းလေးသဘောပေါက်အောင်ဦးဇင်းတို့